ပြန်ဝင်တစ်ချောင်းပေါ့နော်ကျွန်တော်အလံပြပေးခဲ့တယ်အဲပထမဆုံးကျေးဇူးတင်တော့ကျွန်တော်ပြိုင်ပွဲဆက်စားခြင်းပေါ့နော်ဆက်စားခြင်းကျွန်တော်တကယ်တည်းဒီအဲဆွဲခေါ်လာပေးတယ်မချက်ချန်အနီမေဆွေအဲကိုရွယ်လေးကိုအရင်ကျေးဇူးတင်ပါတယ်ပြီးတော့အဲကျွန်တော်ပေါ့နော်ဒီတော့ရောက်ဒီ top 11နေပြီးတော့အဲဘိုကယ်ခိုင်းလုပ်ပေးတယ်အဲဆရာဥက္ကာနဲ့အဲ nutrition လည်းတကယ်ဒီကနေပြီးတော့ရန်ကျေးဇူးတင်ပါတယ်အမမတင်တွေးဆောင်ကြဘဝအချိန်ခဏလေးမှာဒုက္ခမျိုးစုံပွေပိုက်တာတနေ့အစဉ်ပြေးသွားမှာလူတချို့တလေကကွယ်မပြေဝဘူးမင်းမညွန်ညင်းနေကွာဒီလောကကြီးကိုကြောက်မနေနဲ့ပြီးရင်ပြန်သိမ့်ပါတို့တွေပြန်သမိုးတာchindrey so ni do do kwe hey kitchen ze kwa hey chasing me oh my a kake dre jolly i didn't talk kwe hey min pyeong ne ba ban dai nyeo man ga twan so hey like What the game to lay La bounce of it to you Don't return the mood that turned A boy The chindwe so nyi Do do kwe Do so me Hey Ki chum se gwa hey She's a me oh my Kake dwe Jom le မြမိုင်တော်ပရိသတ်များခင်ဗျာမြမိုင်တော်ဓာတ်ရိုက်ထုံးလင့်တင်ဆက်မှုစီစဉ်အခုပဲစတင်ပါပြီမြမိုင်တော်ရဲ့ host ကျော်ထောက်အောင်ကိုကြိုဆိုလိုက်ကြအောင်လားခင်ဗျာမင်္ဂလာပါဆလာဘီမြမိုင်တော်ရဲ့စကားတင်ပြိုင်ပွဲဝင်တွေကိုရွေးထုတ်ပေးခဲ့တဲ့တိုင်း၃ယောက်ကိုဖိတ်ခေါ်ကြပါတယ်။မေစီ၊ချမ်းချမ်း၊ရဲလေးတို့ကိုကြိုဆိုလိုက်ကြအောင်လားခင်ဗျာ
မြန်မာအိုက်ဒေါ်တိုင်းရိုက်ထုတ်လင်းမှုကနေကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ကတော့မြန်မာအိုက်ဒေါ်ရဲ့ host ကျော်ထက်အောင်ဖြစ်ပါရခင်ဗျာဒီတစ်ပတ်မှာတော့မြန်မာအိုက်ဒေါ်ရဲ့ top 5ပြိုင်ပွဲဝင်တွေဟာထင်ရှားကြော်ကြတဲ့ရုပ်ရှင်ဒေသချင်းတွေနဲ့သီဆိုရှင်ပြိုင်မှာပဲဖြစ်ပါရခင်ဗျာရုပ်ရှင်ဒေသချင်းတွေဆိုတော့ပြိုင်သက်တွေလဲပြိုင်ပွဲဝင်တွေဖယ်ရုပ်ရှင်ဒေသချင်းတွေနဲ့အကောင်ဆုံးရှင်ပြိုင်မလဲဆိုတာစိတ်ဝင်စားနေမယ်လို့ထင်ပါရခင်ဗျာအဲ့တော့ဒီဒေသချင်းတွေကိုဒီဆုံးရှင်ပြိုင်မဲ့ပြိုင်ပွဲဝင်တွေကိုလည်းပြည်သက်တွေမြင်ကျင်နေမယ်လို့ထင်ပါရခင်ဗျာပြည်သက်တွေမျောလင်းနေတဲ့မြန်မာအိုင်ဒေါ်တော့ဖိုက်ပြိုင်ပွဲဝင်တွေကိုကြိုဆိုလိုက်အောင်ခင်ဗျာเจ้าปมาซันซันล่ะနေပါလားရုပ်ရှင်တခြင်းနေဆိုရမယ်ဆိုတော့เนาะမင်္ဂလာပါမင်္ဂလာပါညီတို့ညီမတို့ပြိုင်ပွဲဝင်တဆင့်တဆင့်ပုံမြင့်လာလေးပြိုင်ပွဲဝင်နေဟာလေးပို့ပြီးတော့ကြိုးစားအားထုတ်ပြီးတော့ဒီဆိုရှင်ပြိုင်လာတာတွေ့ရမှာပါသူတို့ကိုအခိုင်အမာအားပေးလာတဲ့ပရိသတ်တွေကြောင့်လဲယုံကြည်မှုတွေဟာပုံမူပြီးတော့ပိုရှိလာတယ်လို့မျှော်လင့်ပါတယ်ခင်ဗျာဒီနေ့ပြိုင်ပွဲဝင်တွေအတွက်ယုံကြည်မှုအပြည့်နဲ့တည်ဆူရှင်ပြိုင်မှုအပြည့်နဲ့သူတို့ဟာ ready ဖြစ်နေပါပြီခင်ဗျာသူတို့ရဲ့တည်ဆူရှင်ပြိုင်မှုမစတင်ခင်မှာဒီတစ်ပတ်ရုပ်ရှင်ဒေသချင်းတွေနဲ့တည်ဆူရှင်ပြိုင်မှုအတွက်ဒိုင်တွေရဲ့စကားသံကိုနားထောင်ကြပါရခင်ဗျာမဆွေပထမဆုံးအနေနဲ့ပြောပြပါအောင်ခင်ဗျာတစ်ချိန်ကလည်းရုပ်ရှင်တွေမှာမင်းသမီးအနေနဲ့လှုပ်ခဲ့ဘူးတယ်ဆိုတော့ဒီကတော့ဒီနေ့ရုပ်ရှင်သချင်းနေဖြစ်တဲ့အတွက်ကြောင့်မလို့သချင်းနေရရုပ်ရှင်ဇဝင်ကားတွေနဲ့လိုက်အောင်ဒါရေးဖွဲ့တည်ကုန်းထားတဲ့သချင်းနေပေါ့နော်ဒါကြောင့်မလို့ဒါတို့သမီးတို့လည်းဒီသချင်းနေအပေါ်မှာခံစားတည်ဆုံမှုဟာတာမန်သချင်းနေနဲ့မဟုတ်ဘဲနဲ့ရုပ်ရှင်ကားတွေကြည့်နေရတယ်လို့ရုပ်ရှင်ကားတွေအပေါ်မှာခံစားပြီးတော့ပြိသက်တွေကမျက်စိထဲမှာမြင်အောင်ဆိုးနိုင်မယ်ဆိုရင်တော့အကောင်းဆုံးဖြစ်လိမ့်မယ်လို့တို့ကတော့မျောလင့်ပါတယ်အဲ့တော့အဲ့လိုပဲဖြစ်ပါစေလို့ကံကောင်းပါစေကျေးဇူးများနေပါတယ်မန်ဆွေဟုတ်ကဲ့ကိုရဲလေးပြောပြပါဦးခင်ဗျာအရန်ကိုအရေးကြီးတဲ့ level တစ်ခုကိုရောက်လာပါပြီအကုန်လုံးကတော့အကောင်းဆုံးတည်ဆိုကြမယ်ဆိုတာတော့ကျွန်တော်တို့ကတော့ယုံကြည်ထားပါတယ်ခံစားချက်ပါပါနဲ့ရှင်နေရတရုပ်ဆောင်တယောက်လိုတကယ်ကိုခံစားပြီးတော့ဆိုမယ်ဆိုရင်တော့တချင်းရဲ့အရသာတွေကပို့ပြီးတော့ပေါ်လွင်မယ်ပို့ပြီးတော့ vote တွေနေလည်းအများကြီးရမယ်ဗျလေအဲ့အတွက်အားလုံးကံကောင်းကြပါစေလို့ဆုတောင်းပေးပါတယ်နော်ညီThank you ပါကိုရလေး။မချမ်းပြောပြပါဦးခင်ဗျာ။အမားတို့ဒီတစ်ပတ်ကတော့နည်းနည်းလေးလေးဟိုစိတ်လှုပ်ရှားစရာကောင်းမယ်၊ရင်ခုန်စရာကောင်းမယ်လို့ထင်နေတော့။ဘာကြောင့်လဲဆိုတော့ရုပ်ရှင်တစ်ခုအတွက်တကယ်တန်ဖို့အမြင့်ဆုံးကိုပေးနိုင်တာကရုပ်ရှင်ဇာတ်ဝင်သချင်းကလည်းအရန်ကိုအရေးကြီးပါတယ်။ဒီသချင်းကြောင့်ဟိုပို့ပြီးအသက်ဝင်ပြီးတော့ဒီရုပ်ရှင်ဇာတ်ကားတွေဘာကြောင့်နာမည်ကြီးလာလဲဆိုတာလည်းအများကြီးပါဝင်ပတ်သက်ပါတယ်။အဲ့ဒါကြောင့်ပို့လဲတာဝန်ကြီးပါတယ်။တော်တော်များများဇာတ်ဝင်သချင်းတွေကဒီဇာတ်ကားနဲ့လိုက်ဖက်မှုရှိအောင်လို့ကိုဒီဇာတ်ကား theme တွေကိုယူပြီးတော့ဟိုတချင်းရေးထားတာဖြစ်တဲ့အတွက်ကြောင့်အရန်ကိုအထိပ်ပဲရှိပြီးပိုလေးနဲ့တာပေါ့နော်ဆိုတော့အခုမောင်လေးညီမလေးတွေစုံမဲ့တချင်းတွေကအရင်ကြံခဲ့တဲ့အပတ်တွေတုန်းကစိုးတဲ့တချင်းတွေထပ်ကိုပို့ပြီးတာဝန်ကြီးတယ်ဆိုတော့ပို့ပြီးခရူးဆိုင်ပြီးတော့ဟို mood ပါထည့်ပြီးစိုးစေခြင်းပါတယ်ဒါကမောင်လေးတို့ညီမလေးတို့အတွက်ကောင်းမှုအမှပြောပြတာပါနော် good luck ပါရှင့်ကျေးဇူးတင်ပါတယ်မကျန်ဒါနီအားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအခုအားလုံးမျှော်လင့်နေတဲ့ဒီကနေ့ရဲ့ဒီဆိုရှင်ပြိုင်မှုတွေမှစတင်ခင်မှာကျွန်တော်တို့အစီအစဉ်ကိုခဏရန်နာပါအောင်မယ်ခင်ဗျာပြည်သူများအားလုံးအတွက်ဒါကတော့မြန်မာအိုက်ဒေါ်ပါပဲခင်ဗျာမြန်မာအိုက်ဒေါ်ဒါရိုက်ထုတ်လင်းမှုစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီကနေ့ရဲ့ထင်ရှားကြော်ကြတဲ့ရုပ်ရှင်သချင်းတွေနဲ့ဒီဆိုရှင်ပြိုင်မှုမစတင်ခင်ကျွန်တော်တို့အရင်တစ်ပတ်ကຫນွေနဲ့ပတ်သက်တဲ့သချင်းလေးတွေဒီဆိုပြီးတော့ရှင်ပြိုင်ခဲ့ကြပါတယ်အဲ့ဒီရှင်ပြိုင်မှုတွေကိုပြန်လည်ပြီးတော့အတူတူရှုစားလိုက်အောင်ဗျာအရင်တစ်ပတ်ကမြန်မာ Idol Top 6ပြိုင်ပွဲဝင်တွေဟာຫນွေရည်နဲ့ပတ်သက်ဆက်နွယ်တဲ့ဒီသချင်းတွေနဲ့ဒီဆိုရှင်ပြိုင်ခဲ့ကြပြီးစောထက်နိုင်ဆိုတာຫນွေမတန်း Oh ho jin na a che Bear with you
ိုဖီယာကတစိမ့်စိမ့်ရင်နေမယ်တစိမ့်စိမ့်ရင်တဲ့တကွေးကွေးခွေးစားလို့မေဟိုးရင်တဲ့ကနွေဟိုးယေဇူးရဲ့ I'm sorry ကရှင်းတာတဲ့ဣဗရဲသောမင်းဦးကတိတ်ရံတွေနေစီမီကຫນွေဥပုံရင်သောလာထော်ဝါကငွေဥကန့်ကိုတချင်းတို့နဲ့အကောင်းဆုံးတီဆိုရှင်မြန်ခဲ့ကြပါတယ်ရက်ဆက်ရှုံးမှာတော့စောထက်နိုင်ဆိုဆိုဖီယာနဲ့သောလာထော်ဝါတို့ကဗိုတင်အနည်းဆုံးဖြစ်ခဲ့ပြီးဗိုတွန်3မှာထိုင်ခဲ့ရပါတယ်ဒီတော့အထဲမှာစောထက်နိုင်ဆိုတော့ဘို့အ ਨੇ ဆုံးဖြစ်နေရမို့မြန်မာ idol ကနေနှုတ်ဆက်တွက်ခွာခဲ့ရပါတယ်အခုချိန်မှာတော့မြန်မာ idol top 6ကနေ top 5သာကြံပါတော့တယ်ဒီတဲ့မှာတော့ panty white ကိုထုတ်သုံးတာဖြစ်လို့မြန်မာ idol ကနေနှုတ်ဆက်ထွက်ခွာခဲ့ရတဲ့ပြိုင်ပွဲဝင်တွေကတယောက်လဲပြန်လည်ရောက်ရှိလာမှာဖြစ်ပါတယ် top 5ပြိုင်ပွဲဝင်9ယောက်နဲ့ panty white ကဝင်တာတို့ဟာဒီတဲ့ဘက်မှာတော့တင်ရှားကြော်ကြတဲ့ရုပ်ရှင်တင်ဆက်ခြင်းနေနဲ့တီဆိုရှင်မြန်ကြမှာဖြစ်ပြီး panty white ကဝင်တာအဖြစ်ဘသူပြန်လည်ရောက်ရှိလာမယ်သူတို့အားလုံးကဘယ်ရုပ်ရှင်တည်သချင်းတွေကိုဘယ်လိုပာဖော်မန့်အနေနဲ့တီဆိုရှင်မြန်ရမယ်ဆိုတာကိုတော့ခဏနေမြင်တွေ့ကြရမှာပါပေးတဲ့မြောက်အားလုံးလက်ခုပ် TV အားပေးတာအင်မတန်မှဝမ်းသာစရာပါကျေးဇူးလေးတင်ပါတယ်တကယ်ကိုပြိုင်ပွဲဝင်တွေကိုစားလှိုက်လိုက်လေးလေးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျာအရင်တစ်ပတ်ကမြန်မာအရော့ကနေနှုတ်ဆက်ထွက်ခွာခဲ့ရတဲ့ကျွန်တော်တို့ညီလေးစောထွန်းနိုင်ဆိုအတွက်လည်းအားလုံးကိုစားစိတ်မကောင်းဖြစ်ရပါတယ်ခင်ဗျာကြာရှိနေတဲ့ပြိုင်ပွဲဝင်တွေကရောပရိသတ်တွေကပါသူ့ကိုအားလုံးအမတ်ရနိုင်မယ်လို့ထင်ပါတယ်ခင်ဗျာအခုကျင်းရှင်နေတဲ့ Top 5ပြိုင်ပွဲဝင်တွေရဲ့ရုပ်ရှင်ဒေသချင်းတွေနဲ့တီဆိုရှင်ပြိုင်မှုစတင်ပါတော့မယ်ခင်ဗျာပရိသတ်တွေကိုတခုလောက်ကြီးညာပေးကြပါတယ်ခင်ဗျာအရင်တစ်ပတ်က Pending White Gap ကိုထုတ်သုံးထားတဲ့အတွက်ဒီနေ့မှာတော့တနိုင်ငံလုံးကပရိသတ်တွေရဲ့ Online Voting ရဲ့ Pending White Gap Winner ဖြစ်ကျွန်တော်တို့ရဲ့မြန်မာအရောစင်းမြင့်ပေါ်ကိုပြန်ရောက်လာတဲ့ပြိုင်ပွဲဝင်တယောက်ရှိနေပါတယ်ခင်ဗျာအခု Pending White Cat Winner ဘယ်သူဖြစ်မယ်ထင်ပါတယ်ခင်ဗျာခဏနေသိရပါတော့မယ်ခင်ဗျာပြန်လာခဲ့ပါမယ်မြန်မာအရောဒိုင်ရိုက်ထလင်းမှုကနေရင်ခုန်စွာနဲ့ပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခု thank you အခု Pending White Cat Winner ကိုသိကြနေပြီမလား Pending White Cat Winner ကဘယ်သူဖြစ်မလဲဆိုတာကတော့ဟုတ်ကဲ့ပါခင်ဗျာ Panty White Cat မှာဗိုလ်အ ਨੇ ဆုံးရတဲ့သူကနေစပြီးကြီးညာပေးပါမယ်ပထမအုပ်ဆုံးကတော့ရန်ကုန်မြို့ကနေလာရောက်ရှင်ပြိုင်နဲ့ခိုင်စစင်တင်းရတော့ 3.6% ဒုတိယကတော့ရန်ကုန်မြို့ကလာရောက်ရှင်ပြိုင်နဲ့ Rio ကတော့3.9% တတိယကတော့ပြင်ဦးလင်ကအောင်ပြေထွန်းကတော့ 10.4% စတုထကတော့တောင်ကြီးမြို့ကလာရောက်ရှင်ပြိုင်နဲ့စောထက်နိုင်ဆိုးကတော့ 22.4% တို့ပဲဖြစ်ပါတယ်
ခုဆိုရင်မြန်မာ Idol Top 11ကနေပြိုင်ပွဲကိုနှုတ်ဆက်ထွက်ခွာသွားခဲ့ရတဲ့ပြိုင်ပွဲဝင်6ယောက်ထဲက4ယောက်ရဲ့ result တွေကိုသိရှိပြီးပြီဖြစ်တဲ့အတွက်ပရိသတ်တွေအနေနဲ့ကြံရှိနေသေးတဲ့2ယောက်ကိုသိကျင်နေပြီလို့ထင်ပါတယ်အရင်ညောက်တဲ့ကဘန်တီဝိုက်ကဝင်းနာကလာရှူမျိုးကမေဂျီဖြစ်မလားတင်ဖြူဇီယံမျိုးကအောင်တီစာကျော်ဖြစ်မလားဆိုတာကတော့ဘန်တီဝိုက်ကဝင်းနာကတော့လာရှူမျိုးကမေဂျီပဲဖြစ်ပါတယ်ခင်ဗျာရန်လှနေပါတယ် congratulation ပါညီမလေးကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါပရိသတ်တွေရဲ့ရွေးချယ်မှုနဲ့ပြန်လည်ရောက်ရှိလာတာကတော့ကိုသမားလေးမေကြီးပဲဖြစ်ပါတယ်ခင်ဗျာအခုလို pending white cat winner ဖြစ်မြန်မာ idol စင်မြင့်စီကိုပြန်လည်ရောက်ရှိလာတာကိုယူပါတယ်ညီမလေးကျေးဇူးတင်ပါတယ်ဆဆရအဆင်ပြေနော်ဟုတ်ကဲ့ဖြေပါတယ်ဟုတ်ကဲ့ပါအဲ့တော့ညီမလေးအခုရင်ထဲမှာဘလို့ခံစားနေရလဲဆိုတာပိတ်သက်များအားလုံးညှောက်ဝေပေးပါအောင်ဟုတ်ကဲ့မေကြီးပေါ့နော်လုံးဝမထင်ထားပါဘူးလို့အခုလိုမျိုးပရိသတ်အနေနဲ့ပြန်ဆောင်ရတဲ့အတွက်အရင်ဝမ်းသာပါတယ်လို့မေကြီးစီပါပေါ့နော်အားနည်းချက်တွေလိုအပ်ချက်တွေအများကြီးရှိပါတယ်ဒါပေမဲ့မေကြီးကိုချက်လို့ပေါ့နော်တနိုင်ငံလုံးမှာရှိတဲ့ပရိသတ်တွေကပြန်ပြီးတော့ vote တင်ပေးတဲ့အတွက်မေကြီးဒီစင်ပေါ်မှာပြန်ရောက်လာပြီးတော့မီဂျီကိုချစ်တဲ့ပရိသတ်တွေကိုပြန်ပြီးတော့တချင်းပြန်ဆိုပြခွင့်ရတဲ့အတွက်ပရိသတ်အားလုံးကိုအရင်အကျေးဇူးတင်ပါတယ်လို့မီဂျီပေါ့နော်ဒီရဲ့ဒီမှာပြန်လာရမယ်ဆိုတဲ့တည်င်းကြားကြားချင်းမှာမီဂျီအရင်ဝမ်းသာပါတယ်အရင်ပြန်ပြီးတော့ချက်ချင်းလာခဲ့ချင်တယ်ပေါ့နော်ဒါပေမဲ့မီဂျီတို့အခက်ခဲတွေအများကြီးကြုံခဲ့ရပါတယ်လို့မီဂျီတို့ကလာရှုမှဆိုတော့ပေါ့နော်ရန်ကုန်နဲ့မီဂျီလာတဲ့အချိန်မှာလမ်းမှာကားအရင်ပိတ်နေပြီးတော့ကားကပေါ့နော်ဆိုင်ကသစီးစာတော့မရှိဘူးလမ်းအရန်ပိတ်နေတဲ့အတွက်ကြောင့်မေကြီးလာဖို့အခက်ခဲရှိခဲ့ရပေါ့နော်မေကြီးဒီမှာရောက်လာတဲ့အချိန်မှာကျတော့မေကြီးအတွက်တချင်းကတချင်းအတွက်ပေါ့နော်နည်းနည်းအခက်ခဲရှိခဲ့တယ်ရက်အရန်နီးတဲ့အတွက်ကြောင့်ပေါ့နော်ဒါပေမဲ့မေကြီးကိုယုံကြည်ပြီးတော့အားပေးတဲ့ပရိသတ်တွေအတွက်ပေါ့နော်မေကြီးအစွမ်းကိုအကုန်ကြိုးစားထားပါတယ်လို့မေကြီးတက်နိုင်သလားပေါ့နော်မေကြီးကိုယုံကြည်ပေးတဲ့အတွက်အရင်ကျေးဇူးတင်ပါတယ်လို့ပရိသတ်အားလုံးကအရင်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးပါအားလုံးကျေးဇူးတင်ပါတယ်ညီမလေးကျေးဇူးပါဟုတ်ကဲ့မေကြီးအတွက်ဒိုင်းနီရဲ့စကားသံလေးကိုလည်းကြားချင်ပါတယ်မချမ်းပထမဆုံးအနေနဲ့ပြောပြပါဦးခင်ဗျာအမားတို့မြန်မာအိုင်ဒယ်မှာပြုံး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 နဲ့တချင်းဆိုရတဲ့တယောက်ပြန်ရောက်လာပြီဆိုတော့အရန်ကိုဝမ်းသာပါတယ်ပြောက်နေရနှစ်ပတ်လောက်ရှိသားပြီနော်ကျွန်တော် welcome back ပါရှင်ကံကောင်းပါစေကျေးဇူးတင်ပါတယ်ဟုတ်ကဲ့မဆွေပြောပြပါအောင်ခင်ဗျာသမီးကိုပြန်တွေ့ရတဲ့အခါအရန်ကိုလည်းဝမ်းသာမိတယ်နောက်တစ်ခါကသမီးရဲ့ကုသိုလ်ကံကိုလည်းမယုံနိုင်စရာပေါ့နော်ဒါဟာလူတယောက်မှာတော်တော်ကိုကိုရှိဖို့ခဲရင်တဲ့ကုသိုလ်ကံလို့ပြောလို့ရတယ်ဒါကြောင့်မလို့သမီးဒီတဲ့ပို့ပြီးတော့ကံကောင်းပါစေသမီးလှုပ်သမျှအားလုံးလည်းအောင်မြင်ပါစေလို့နော်ဟုတ်ကဲ့ဒီလိုစဉ်းပြပါစေကျေးဇူးပါမဆွေဟုတ်ကဲ့ကိုယ်လေးပြောပြပါအောင်ခင်ဗျာဒီနေ့ညလေးကတော့အားလုံးနဲ့မျက်နှာလေးတွေပြောရွှင်နေကိုလို့လည်းအားလုံးပြောတယ်ဘာလို့ဆိုတော့မေကြီးပြန်ရောက်လာတဲ့အတွက်စိတ်ချမ်းသာတဲ့ညလေးတညပါနော်ဒီတဲ့ပို့ပြီးတော့လည်းမေကြီးပို့ကြိုးစားမယ်အာသွန်ခွန်ဆိုင်နဲ့အစွမ်းကုန်တည်ဆူမယ်လို့လည်းကိုတို့အားလုံးယုံကြည်ရယ်နော်ညီမလေးကံကောင်းပါစေကျေးဇူးပါခင်ဗျာဟုတ်ကဲ့ပါခင်ဗျာကျေးဇူးများတင်ပါတယ်ကဲလာရှိုးကတကိုးသွင်းလိုက်ပြီပေါ့နော်ဟုတ်ကဲ့ပါအခုဆိုရင်တော့ပြိုင်ပွဲဝင်6ယောက်ဖြစ်သွားပါပြီခင်ဗျာဒီပြိုင်ပွဲဝင်6ဦးရဲ့တီးဆိုရှင်ပြိုင်မှုကိုယူစားပါတော့ခင်ဗျာပေးသက်တွေနေနဲ့လေပြိုင်ပွဲဝင်နေရဲ့တီးဆိုရှင်ပြိုင်မှုတွေကိုအာဘာရီယာကြည့်ရှုပြီးတော့အမှန်အကန်ဆုံးဖော်ပြနိုင်မယ်လို့မျှော်လင့်ပါတယ်ခင်ဗျာခဏနေလို့
ရှင်တော်ပထမဦးဆုံးတီးဆိုရှင်ပြိုင်မဲ့ပြိုင်ပွဲဝင်ဆိုဖီယာအေဗရက်စ်ရဲ့တီးဆိုရှင်ပြိုင်မှုနဲ့ပြန်လာခဲ့ပါမယ်ခင်ဗျာပြည်သူများအားလုံးပဲမင်္ဂလာပါမြန်မာအတော်တိုက်ရိုက်ထုတ်လွှင့်မှုစီစဉ်ကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာကေတိုင်းနေလဲအရန်လှနေနော်ဟိုပြန်မိုးဝင်နေရဟို black and white ကရုပ်ရှင်တစ်ချင်းနေပေါ့ဒီဘက်ကကျတော့ color key ရောက်သွားပြီပေါ့ဘောင်းမီတွေနဲ့ဆိုတော့ဟုတ်ကဲ့ပါခင်ဗျာဓမ္မအောင်ဆုံးနေဒီနေ့ညရှင်ပြိုင်မဲ့ Sophia Everest ရဲ့ရှင်ပြိုင်မှုဖြစ်ပါရခင်ဗျာကေတိုင်းနဲ့ပတ်သက်ပြီးတော့ညီမအဲတောင်းတရင်နဲ့ပြန်မွေးဖို့ပြန်ရည်ကူရပေါ့နော်အဲ့တော့ international ပြိုင်ပွဲဆိုပြီးတို့ကျောင်းမှာလောက်ပိုင်းစီမံလုပ်တဲ့အချိန်မှာတော့အဲ့မှာတော့ဟိုမြန်မာပထမတော့ရခဲ့ပါတယ်ဖြစ်စေချင်တော့ပြိုင်ပွဲတစ်ခုလုပ်ပြိုင်မယ်ဆိုချင်တော့အတော်ဆုံးအကောင်းဆုံးဖြစ်စေချင်တာပေါ့ဒီဒါတော့ဒီအမှုပညာမှာအတူနာမည်ကောင်းတစ်ခုနဲ့ဆောက်ရမ်းသွားမယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ဟိုအားလေးပြင်းမယ်ဝမ်းသာတာပေါ့နော်ညီမတို့အိမ်ကအဲ့လိုပညာရေးကိုအရင်ဦးစားပေးရပါတော့နော်ညီမကတော့ဘယ်လိုဖြစ်ညီမတသက်လုံးဒီအစိုးနဲ့ပဲလှုပ်သွားမှာပါအတိတ်တို့တခွတော့အမြဲတမ်းပြောပါတယ်။သမီးဒီအမှုပညာကသမီးဝါဒနာပါတဲ့သမီးလက်ကိုသမီးလျှောက်တဲ့သမီးလှုပ်ချင်တာကိုသမီးလှုပ်တဲ့အတွက်ကြောင့်မလို့လှုပ်ချင်တဲ့အလုပ်ကိုအန်ဒီကဇောင်းပေးပြီးတော့ပဲဒီလမ်းပေါ်မှာအောင်မြင်ပါစေဆက်ပြီးတော့ပဲအမေတယောက်အနေနဲ့အားပေးပါမယ် supporting လုပ်ပါမယ်ပေါ့နော်အဲ့လိုပဲပြောရတော့မှာပေါ့နော်ညီမအမေကညီမအတွက်အရင်နေဆုံးပါပဲသူကညီမဟိုလိုဘာလိုလဲပေါ့နော်အကုန်လုံးအခုဆိုလဲတနေ့လုံးနေရဲ့အခါတရတော့ဖုန်းဆက်တယ်အလိုလိုအရင်စိတ်ပူတာပေါ့နော်ညီမတို့တခုခုအလိုပေါ့နော်ဟိုချွတ်ချော်ွားရင် तू ကဟိုစိတ်မကောင်းဖြစ်မှာဆိုလို့ပေါ့နော်အကောင်းဆုံးဆိုပြီးသားထွက်လာခဲ့ဆိုရဲစိတ်အခုတော့ညီမကိုအငဲဆုံးပါတယ်သူ့ကိုအငဲနဲ့ပြောပြခဲ့တာတခုကဘယ်လိုအချိန်နေမျိုးမှာပဲရောက်ရောက်ပေါ့နော်အကောင်းဆုံးလုပ်ပြပါစီရနာလေးထားပါပေါ့နော်အဲ့စိတ်ကိုပဲအငဲနဲ့မွေးထားပါလို့ပဲသူ့ကိုဒီလိုပဲအမေတယောက်နေနဲ့အားပေးရတာပေါ့လေအဲ့လိုအားပေးရင်းနဲ့ပဲသူမြစ်ဒစင်းရဲ့ပင်လေအဲ့တချင်းမှာပြန်ပြီးတော့ safe ဆိုတဲ့အတန်ကြတော့လေအန်ဒီလည်းအရင်ဘလူလေးအန်ဒီလေးကျင်းနဲ့သွားတာလေဘလူပြောရမှန်းတော့မသိတော့အဲ့လိုဖြစ်သွားတာပေါ့နော်အန်ဒီအော်သွားတယ်အဲ့ချိန်မှာနော်ကိုနဲ့မင်းဟာတယောက်တည်းပဲအမတို့သုံးယောက်ကခက်ခဲစွာနဲ့ပဲညီမလေးကိုစိတ်လုံးလိုက်ပါပြန်လေတဲ့သူစီဝင်စေဒီတစ်ခါကတော့movie song နေနဲ့ဆိုတော့တမီးရွေးချယ်တာတဲ့ဆင်းလေးကအချစ်တည်လေးပြီနော်ဒီသင်းနဲ့ပတ်သက်ပြီးလူကြီးမာရတည်လေးတစ်ချက်လေးရင်ပြောတတ်ပါအောင်ဒီသင်းစာသားကို any trace ပေါ်သလိုပဲဖတ်ချင်တော့ဒီအချစ်စွာလေးလေးလိုပဲပေါ့နော်မထင်တဲ့အချိန်မှာပြန်ရောက်လာတယ်ပြောတော့လိုလိုပြန်ထွက်သွားတယ်ဆိုတော့အထိတ်ပဲလို့ဒီသင်းကလည်းနာမည်ကြီးတဲ့ထက်မှာတခုလည်းအပါအဝင်ဖြစ်တယ်နောက်ပြီးတော့တွေ့ရဲ့အမှန်ဒီကြော်ကြားတဲ့ကားတွေမှာလည်းပါရာဖြစ်တဲ့အတွက်ဒီပြိသက်တွေကတော့ဒီသင်းနဲ့လည်းရင်းနှီးပြီးသားဖြစ်လိမ့်မယ်အဲ့ဒီပေါ်မှာဆိုဖီယာကကိုကသူ့ရဲ့ပြိသက်တွေကိုရင်းနှီးရောက်အောင်ဘယ်လိုမျိုးဆိုပြဖို့အတွက်ကိုကိုပြင်ဆင်ထားလဲဆိုတာလေးကိုသိချင်ဒီတချင်းကဟိုအရှိမဆိုရတဲ့ဟိုအကိုရောဒီဟိုကောင်မရောက်ကြလေးဆိုတော့လေဆိုတော့ဒီတစ်ခေါက်ကြားနေဒီမှာဒီမှာဘာကမင်းကလေးဘာကနေခံစားလို့ဆိုတော့ပေါ့နော်ကိုကောင်လေးကနေပြီးတော့ကိုစီရောက်လာမှတို့လိုလိုထွက်သွားတယ်ဆိုတော့ပုံစံမျိုးလေးခံစားပြီးပြီးဆုံးထားမှာဒီချစ်ဒီလီဘီဆိုတဲ့တခြင်းလေးနဲ့ဒီလာမယ့် movie week မှာတမီးအကောင်းဆုံးတည်ဆူနိုင်ပါစေလို့လည်းတမီးတို့နဲ့တူကောင်းကောင်းကြော်ဖြတ်ကြမယ်နော်
ချီချူးစကားတော့မဆိုတော့ပါဘူးအော်ဒါနေရတက်သေးပဲဟုတ်ကဲ့တန်နေရဲ့စကားတန်ကိုနားထောင်ကြပါရခင်ဗျာကိုရဲလေးပထမဆုံးအနေနဲ့ပြောပြပေးပါဦးခင်ဗျာချစ်တီလေးပြီးဆိုတဲ့ချင်းကတချင်းကကိုတို့အရန်ခြိုက်ခဲ့တဲ့ရုပ်ရှင်ကတကားပါကိုသားကြီးနဲ့မဟုတ်ဘဲတော့တရားဆောင်ခဲ့တဲ့ကားလေးတွေကဒီတချင်းလေးကိုတော်တော်ကြီးကိုဆွဲဆွဲလန်းလန်းဖြစ်ခဲ့တာပါနော်ဒီနေ့ဆိုဖီဒီဆိုသွားတာကြည
တော့လည်းအာသွန်ကွန်ဆက်တီးဆိုသွားတယ်။အမ်ချို့နေရာလေးပေါ့ပြီးခဲ့တဲ့ဘက်ကຫນွေတချင်းဆိုသွားလို့ပဲချို့နေရာလေးမှာစွဲပေးနိုင်အတန်အချလေးမှာစွဲပေးနိုင်တော့ဆိုဖီဒီတက်ပို့ပြီးတော့ပို့ပြီးတော့ပြည့်စုံပါပါလိမ့်မယ်။ချန်တာကတော့ထွေတူဘာမှမရှိပါဘူး။ညီမလေးကံကောင်းပါစေ။ပြည့်စုံနေပြီပါ။ကျေးဇူးပါ။ Okay မဆွေပြောပြပါဦးခင်ဗျာ။သမီးနေနဲ့ဒီသချင်းပေါ်မှာစာသားကိုတကယ်ကိုနားလဲပြီးတော့ပေါ့နော်ချင်းရဲ့စာသားပေါ်မှာနားလဲပြီးတော့အချစ်ကိုလေးပြေးလေးလိုခံစားပြီးသီးဆိုသွားတဲ့အတွက်အင်တန်ကောင်းပါတယ်ဒါပေမဲ့တချို့သချင်းရဲ့အချနေရာလေးတွေမှာဒီထက်ပိုပြီးတော့သမီးလှုပ်လို့ရတာလေးတွေရှိတယ်ဘာကြောင့်လဲဆိုတော့သမီးအတန်ကအခုဟာသမီးတို့ကတကယ်ကိုနေရာတစ်ခုကိုရောက်လာပြီဆိုတော့သမီးအနေနဲ့သမီးဘလို့လှုပ်လို့ရမလဲဆိုတဲ့ဟာလေးတွေကိုသမီးတွေးမိလောက်ပြီလို့အမအနေနဲ့ထင်တယ်။တချို့နေရာလေးတွေမှာအမတို့မျောလင့်ထားသလိုသမီးရဲ့အဝိအဝဲလေးတွေကတိတ်မရောက်သေးတဲ့ဒါလေးတွေကိုတော့တွေးရတယ်။အဲ့ဒါလေးတော့တိတ်အားမရဘူး။ကျွန်တော်ကတော့အရန်ကောင်းတယ်။ဒါကြောင့်မလို့သမီးကံကောင်းပါစေ။ကျေးဇူးပါ။မချမ်းပြောပေးပါဦးနော်။အမကတော့သမီးဆရာသိချင်တာလေးတစ်ခုရှိရဲ့။အဲ့ဒါကတော့ဒီဟာကဟိုပုံမှန်ကြံခဲ့တဲ့တပတ်တရားလိုမျိုးသချင်းမျိုးစားမဟုတ်တော့ဘူးပေါ့နော်ဆိုတော့ရုပ်ရှင်သချင်းလေးဖြစ်လာပြီဆိုတော့အဲ့ဒီသချင်းတွေကိုရုပ်ရှင်သချင်းကိုစုရတဲ့အခါမှာဘလို့မှုတွေဖြစ်သွားလဲဘလို့တွေခံစားရလဲအဲ့ခံစားချက်လေးပြောပြပါဦးသူကဒီသချင်းကိုညီမသချင်းစားရတဲ့အချိန်မှာပေါ့နော်စာသားကိုအရင်ဖတ်ကြည့်လိုက်တယ်ပေါ့ဖတ်ကြည့်တဲ့အချိန်မှာအချစ်ဆိုတာဝင်လာတယ်လို့ပဲသူကသူမသိတဲ့အချိန်မှာပြန်ထွက်သွားတယ်အဲ့လိုမျိုးခံစားချက်မျိုးညီမဖြစ်တယ်ပေါ့နော်ဟုတ်ပါတယ်အခုမြန်မာလေးဆိုသွားလဲအခန်းစားချက်အတိုင်းပါပဲကံကောင်းပါစေနော်ကျေးဇူးတင်ပါတယ်မချမ်းဟန်ဒီအားလုံးကျေးဇူးတင်ပါတယ်ခင်ဗျာကဲမြန်မာလေးဗုတ်ပေးဖို့ပြောရအောင်နော်ကဲမြန်မာတိုင်းနိုင်ငံလုံးကမြန်မာအိုင်ဒေါ်ကိုကြည့်ရှုပေးနေတဲ့ပရိသတ်များခင်ဗျာဆိုဖီယာကိုဗုတ်ပေးခြင်းနဲ့ဆိုလို့ရှိရင်နော်ဆိုဖီယာရဲ့ဖုန်းနံပါတ်ကအင်္ဂလိပ်ကလန်8ခုရဲ့ကိုတော့ရိုက်နေပြီတော့ SMS 7 777777C ကို SMS ပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ MBT ဖုန်းများနဲ့သာဖုန်းပေးနိုင်မှာဖြစ်ပါတယ်ဖုန်းပေးတဲ့နေရာမှာလည်းဆွေသဟာစီစဉ်ကိုယူထားတဲ့သူဆိုလို့ရှိရင်တော့30ချက်သာကြားတဲ့မှာဖြစ်ပြီတော့ဆွေသဟာစီစဉ်ကိုမယူထားတဲ့သူဆိုလို့ရှိရင်တော့25ချက်ကြားတဲ့မှာပဲဖြစ်ပါတယ်ခင်ဗျာ SMS အရေးအတွက်အကန့်အသတ်မရှိပေးပို့နိုင်ပါတယ်ခင်ဗျာဒါ့အပြင်မြန်မာ Idol Facebook Page မှာလည်းပေါ်ပြထားတဲ့ link ကနေတစ်ဆင့်ပို့ပေးနိုင်ပါတယ်ခင်ဗျာအဲ့ဒီ link ကနေပို့မပေးထားဘဲနဲ့ Facebook chat box comment box တရားနေပို့ပေးခဲ့မယ်ဆိုလို့ရှိရင်တော့အဲ့ဒီပို့အရေးအတွက်ကိုထည့်သွင်းစဉ်းစားမှာမဟုတ်ပါဘူးခင်ဗျာဒါကြောင့်ကိုအားပေးတဲ့ပြိုင်ပွဲဝင်တကယ်ပို့ရစေချင်တယ်ဆိုလို့ရှိရင်တော့တတ်မှတ်ထားတဲ့ link ကနေပဲပို့ပေးကြဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာပို့ပေးရမယ့်အချိန်ကတော့ဒီကနေ့ညပွဲပြီးပြီးချင်းအချိန်ကနေစပြီးတော့မနက်ဖြန်စနေနေ့ည6:00တိပဲဖြစ်ပါတယ်ခင်ဗျာကျန်ဘဝင်တူးချင်းစီရဲ့ဗုတ်အနည်းအများကိုတွက်ချက်တဲ့နေရာမှာတော့ SMS ဗုတ်တင်နဲ့ Facebook ဗုတ်တင်နှစ်ခုစလုံးကိုအချိုးကျစီစစ်တွက်ချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေပို့ပေးဖို့အတွက်တိုက်တွန်းပြစေခင်ဗျာ။ Sophia အတွက်ဗုတ်နံပါတ်က8ဖြစ်ပါတယ်ခင်ဗျာ။ကံကောင်းပါစေညီမလေး။ဟုတ်ကဲ့ပါ။အခုဆက်လက်ပြီးတော့ရှင်ပြိုင်မဲ့သူကတော့အားလုံးမြုံလင့်နေမဲ့ပြိုင်ပွဲဝင်တူဦးပဲဖြစ်ပါတယ်။ဘယ်သူဖြစ်မလဲဆိုတာကတော့ကြည့်လိုက်ရအောင်ဗျာ။ကျွန်တော်တက်ဒီဂီတကအရန်ကိုအေးပါခဲ့လို့ပြောလို့ရတယ်။ဒါပေမဲ့ငငယ်တော့မသိကြဘူးပေါ့နော်။ပဲအချိန်မှသိတကအဲ့ဒီဂီတကိုယူသွက်လာလဲဆိုတော့ကျွန်တော်8တန်းနှစ်လောက်မှာပေါ့နော်။ဒီအရာကိုပဲဆွဆွမြင်းမြင်းနဲ့ယူသွက်လာခဲ့တယ်။ကျွန်တော်ရဲ့ညီကောင်မောင်နှမတွေနဲ့ကအကုန်လုံးကငငယ်ကလေးက
စီစီလုံးလုံးနဲ့နေခဲ့ကြဖြစ်တဲ့အတွက်အကုန်ရင်းနေတယ်။တကယ်ဆုံးလည်းဖြစ်တယ်ဆိုတော့သူတို့တွေကတော်တော်လေးလေးချစ်ကြတယ်၊ဂရုစိုက်ကြတယ်။အမတရားကတော့ငယ်ကလေးကအရန်တောင်းကြတယ်၊အရန်ကစားကြတယ်။အိမ်မှာဆိုရင်အမေကတော့ခတ်ထားတဲ့အချိန်တွေအထိသူတို့တွေအရန်ကမြင်ကြပါတယ်။အဲ့အိမ်မှာရှိတဲ့ခုံတွေကိုသူရွှေ့တိတ်ဆင်ပုံစံမျိုးနဲ့ပေါ့အဲ့ပေါ်တက်ဘယ်လိုပြောမလဲရေတံဘူးလို့စို့ဖို့ရန်အတွက်မိုက်ပုံစံလုပ်ပြီးတော့ပေါ့နော်သူကအဲ့လိုမျိုးကစားတယ်အိမ်ဘေးနားကလူတွေကလေးတွေပေါ့အောက်မှာထိုင်ပြီးတော့သူအားပေးတယ်ပေါ့နော်ဆိုတော့ဒါတကယ်ကိုငငယ်လေးတွေကဒါသူ YouTube တဲ့အရာတော့တခုကိုတတိထားမိတယ်ပေါ့နော်ဟုတ်အဟိုကျွန်တော်ရဲ့ညီကောင်မမရဲ့တည်းမှာကျွန်တော်ရဲ့အမကတော့ကျွန်တော်ကအရန်အပူကတ်ခဲ့ပေါ့နော်အတချင်းလေးလှုပ်ချင်နေဆိုရင်လည်းသူကသူ့ရဲ့ကြောင်းစိတ်ထဲလေးကနေသူဖိဖိပြီးမှသူလှုပ်ပေးခဲ့ပေါ့နော်သူကတခုခုဆိုအဖေအမေတွေကိုပူဇော်တာချက်အမကပဲသူကတခုခုဆိုအမြဲတမ်းပူဇော်လေးရှိတယ်ပေါ့နော်ငွေချင်းနေအပျော်ပေါ့နော်အချိန်ပိုင်းစတူဒီယိုလေးရှိတယ်ပေါ့နော်အဲ့ဒါလေးကိုသူစိတ်ပြင်းတဲ့သူ့မုံမိုးလေးပေးပြီးမှသူသွားမောင်လေးသွားလှုပ်အဲ့လိုမျိုးပေါ့နော်သူစိတ်ပြင်းတဲ့အောင်ပေါ့ဆိုပြီးမှသူ့အလိုတွေလှုပ်ခိုင်းနိုင်ရှိတယ်ဒီကကျွန်တော်ရဲ့အဖေနဲ့မိပေါ့နော်ကျွန်တော်အလုံးမလုံးပြင်မယ်လေသူတို့တွေသူတို့ခွင့်ပြုပေးခဲ့တယ်အဲ့အတွက်လည်းကျွန်တော်ကျေးဇူးများတင်ပါတယ်ကျွန်တော်ကိုကျွန်တော်ညီကောင်မတွေကလည်းပတ်ပို့ပေးကြတယ်အဲ့အတွက်လည်းသူတို့ကျေးဇူးများတင်ပါတယ်လို့အခုဆိုလို့ရှိရင်ကိုအလုံးမအားတဲ့ဂျားတွေကနေမောင်လေးကိုအရန်ပတ်ပို့ပေးရတာရှိအရန်လည်းပြင်ပန်းပါတယ်အဲ့ကြတော့ဟိုသူ့တော်ပြောပြပါတယ်အမပဲလို့အလုံးထွက်ပြီးငါမောင်ရဲ့နောက်မှာပဲမန်နေဂျာလိုက်လို့တော့မယ်လို့တော်ပြောမိတယ်ခုတစ်ပတ်မှာတော့ကျွန်တော်တို့ရုပ်ရှင်တချင်းနေနဲ့ပြဆိုရှင်ပြရမှာပေါ့နော်အမှန်တိုင်းပြောလို့ရှိရင်အခုကျွန်တော်ဆိုမဲ့တချင်းဆိုရင်ကျွန်တော်ခေါင်းဆက်လောက်ပဲကြာနေတယ်ရှင်ပြရပါတော့မာတာညတော့လူသားဒီတချင်းကိုတကယ်တမ်းရေးဆက်ခဲ့တာကတကယ်ခံနဝင်မြောက်တဲ့အခုတော့ဆုံးမသွားပြီဖြစ်တဲ့စန္ဒယာဆရာစန္ဒယာလှထွက်ဦးလှထွက်နော်အာမြင့်မို့ထက်မြင့်တော့ဆိုတဲ့နာမည်လေးနဲ့တမီနဲ့အမေများဆိုတဲ့ကားထဲမှာဒီတချင်းလေးကသက်ဝင်ဒီတီးလေးတစ်ပုဒ်ပေါ့နော်သူရဲ့ပထမဆုံးမူရင်းဆိုရှင်ကနီနီဝင်းရွှေဒီတခြင်းပေါ်မှာညီလေးဆိုတဲ့အချိန်မှာဒီပြိတ္တကိုဘယ်လိုမျိုးချပြမယ်လို့ညီလေးမစဉ်းစားထားလဲဆရာပြောသလိုပဲတကယ်မိခင်မြတ်တာကိုပေါ်ချူချတဲ့ခြင်းလေးဖြစ်တဲ့အခါမှာကျွန်တော်ကိုယ်တိုင်လည်းကျွန်တော်ရဲ့အမိကိုအရန်ချစ်တဲ့အမိဒီကွန်ပျူတာအနေနဲ့ဆိုမယ်တာဝန်ကတော့ကြီးရပါတော့ကျွန်တော်တက်ခက်ခဲတဲ့ notes နေရာလေးပဲရှိတယ်အဲ့နေရာလေးကိုတော့တကယ်ဟိုအမှန်ရင်းမရှိအောင်တော့တည်တည်ချာချာတော့လေ့ကျင့်နေပါတယ်ကဲအဲ့ဆိုလို့ရှိရင်တော့မင်းဒီဘက်မှာဒီမြင့်မို့ထက်မြင်တော့ဆိုတော့ဒီဘက်ဘွယ်ဒေးလေးနဲ့တကဘာလုံးအမီရောညီလေးရဲ့အမီရောတကယ်ကိုအားလုံးခံစားဝါရအောင်တကယ်အကောင်းဆုံးဒီဘက်ကိုကြိုးစားကြော်ဖြတ်ကြမှာနော်
ချမ်းမြင်သောနေရာမိုးတိမ်သားတွေရဲ့အပေါ်မှာဝတိန်ပုံဖြာထက်မှာငွေလာဝန်းကြည့်ပမာရှိနေတာနိုင်ရှိမရပါတော့မာတာညင်ညက်တော်လူသားမိခမာဒီကဘာတော်မှာညီမြထားစရာအနန္တငါဗျာဒီအသွေးသားလေးဝန်းနေမှာမနေမွေးဖွာချမ်းတနေကနာရေကလေးတစ်ပေါက်ချာပြီးပေါ်ပေါ်မှာရင်မချမ်းမြေကြရတာငေထွေးကလေးပေါ်မှာစားကငေထွေးပွေယူရချစ်ချင်တာရွေကလေးရသည်တိုင်းသာလိမ်မရေးချတွေးများလမ်းခင်ပေးခဲ့တာညင်မို့ချမ်းမြင်သောနေရာမိုးတိမ်သားတွေရဲ့ပုံမှာမတိမ်ပုံချထက်မှာငွေလာဝန်းကြည့်ပမာရှိနေတာနိုင်ရှိမရပါတော့မာတာညင်ညက်တော်လူသားမိခမာအဒီကဘာတလို့ညတာကြာအနန္တငါဗျာကောင်းလုံးလို့အဲ့ဒီရုပ်ရှင်စာရန်ထိုးတော့ကညီလေးဆိုတာလားတော့မှန်ရတယ်။ကဲတိုင်းနေစကားတော့နားထောင်မယ်နော်။မဆွေပထမဆုံးအနေနဲ့ပြောပြပါဦးခင်ဗျာ။ဒါဒီသချင်းကိုဒါဟိုမူရင်းတီဆိုထားတဲ့သချင်းကိုတော့ဒါကြားဘူးမယ်မထင်ဘူး။နော်โอ้ดีปฐมาอุซงมูยินตีสุท่าได้เฉิงนงอ่ะรอดีทะชินเลยอ่ะชินตวาญิ่งๆญองๆเลยปอเนาะอะคูหาต้าเยปုံซันโอเจสอนีเนี่ยเปียงท่าราสรอทุรุซันๆเลยတော့จ้าอ่ะเรต้าเยสိတ်แท้มาอ๋อต้าอนีเนี่ยบลูขันซ่าอ่ะเลยดีทะชินเลยตีสุในญามาဟုတ်ဟိုကကျွန်တော်တော်တော်တာဝန်ကြီးတယ်ပေါ့နော်နောက်ကျွန်တော်မကြောက်ဘူးတဲ့တခြင်းလည်းဖြစ်တယ်ဒါပေမဲ့အာမိဘမေတ္တာဘွဲဖြစ်တဲ့အတွက်ကျွန်တော်ကိုယ်တိုင်လည်းကျွန်တော်ရဲ့အမေကိုအရင်ချစ်တယ်အဲ့လိုပဲအဲနောက်ထောင်တဲ့ပြည်သက်တွေလည်းအဲကိုယ့်ရဲ့အမေကိုချစ်မှာပဲအဲအဲ့ဒီရဲ့စိတ်ကလေးနဲ့ပဲကျွန်တော်ဒီတဲ့ချင်းကိုရွေးချယ်ပြီးတော့သူဆုပ်ဖြစ်ခဲ့ရပါဟုတ်ကဲ့မှန်ပါတယ်မှန်ပါတယ်ဒါရွေးချယ်တာမှန်ပါတယ်ဒါပေမဲ့ဟို chorus အပိုက်ကလေးတွေမှာပေါ့နော်တချို့ဟာလေးတွေက jazz နဲ့ပြောင်းတဲ့နေရာမှာသားစားသားလေးတွေတချို့ဟိုအငယ်ထွေးကလေးဘွားမှစကားဆိုရဲနေရာလေးကိုကြတော့အဲ့ဒါလေးကိုတော့တိတ်ပြီးတော့မကြိုက်လှဘူးဒါပေမဲ့ဒါကြီးကကိုပြောပါလောက်အောင်ကြီးမားတဲ့အမားတခုတော့မဟုတ်ဘူးအဲ့ဒါလေးကနောက်ဆိုလို့ရှိရင်သတိထားဖို့ပေါ့ဘာကြောင့်လဲဆိုတော့တချို့စာသားတွေပြွတ်တဲ့အခါကြလို့ရှိရင် jazz နဲ့ပြောင်းတဲ့အခါကြသားတို့အနေနဲ့ပညာယူပြီးတော့သချင်းစာသားတွေကိုပူးပြီးတော့ဆိုဖို့အတွက်ဒါမင်းတို့ဟိုရှင်းရှင်းပြောလို့ရှိရင်လေ့လာမယ့်ဟာပေါ့နော်အဲ့ဒါလေးတခုတော့မြင်တယ်ကျန်တာတော့အားလုံးကောင်းပါတယ်ကံကောင်းပါစေကျေးဇူးတင်ပါတယ်ကျေးဇူးပါမဆွေမချမ်းပြောပြပါအောင်နော်ဒီတပတ်လဲ music အပြောင်းလဲလေးပေါ့နော်ပုံမှန်ဆိုနေကြမဟုတ်ဘဲနဲ့ jazz ပုံစံလေးဆိုရတဲ့ခါကျတော့ဟိုဘလူးခွန်လဲခံစားမှုအသင့်ဖြစ်မယ်လို့မထင်ပါတယ်ပြီးတော့မတ်ဆွေပြောသွားတယ်လို့ပေါ့အဲ့အချို့အကွေလေးတချို့နေရာလေးမနှစ်ခါလောက်တော့အဲ့လိုမျိုးလေးတွေဖြစ်တယ်ပေါ့နော်အမတို့ခံစားရတာပေါ့ဆိုတော့ကျန်တာကလုံး perfect ဖြစ်ပါတယ်အမတို့ထင်ပါတယ်အခုဒီမှာလာကြည့်နေတဲ့ပြိသက်တွေရောဟိုဒီဖန်သားမြန်မာကြည့်နေပြိသက်တွေအားလုံးကလေ I'm sorry ကိုခုနကပြောရမလားခုံလေးတွေနဲ့ဟိုပတ်ဝန်းကျင်ကကလေးတွေကိုခေါ်ပြီးဆိုပြတယ်လို့ပဲအမတို့ကောင်ကလေးလေးတွေဖြစ်သွားတယ်ငေးပြီးကြည့်နေတယ်အရန်ကောင်းပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ကျေးဇူးတင်ပါတယ်မချမ်းကျေးဇူးတင်ပါတယ်ကိုရဲလေးပြောပြပါဦးခင်ဗျာဒီနေ့ညီလေး I'm sorry ဆိုသွားတာဒေသက်ပါတယ်အရန်ကိုကျွန်တော်ဘယ်လိုပြောမလဲငုတ်တုတ်လေးတွေထိုင်ပြီးတော့သူ့ကိုကြည့်သူ့ရဲ့အဆူထဲမှာမျောသွားတာပါနော်နောက်ကဟိုဖန်သားမြန်မာတရုတ်ဆောင်မှုတွေနဲ့ရောတော်တော်လေးကိုတည်တက်ပါတယ်ပြီးခဲ့တဲ့ဘက်ကပြောသွားဆိုပါပဲအမားမရှိသလောက်ကိုတော်တော်နည်းပါတယ်အခုမိုးတချင်းနဲ့နာမည်မကြီးခင်အချိန်မှာထိတ်ဆုံးမှာအမေဆိုရက်ပြီးပါမြတ်တာတချင်းကိုကူဆိုခဲ့ပါတယ်အဲ့ဒီတချင်းဟိုအားပေးခဲ့တဲ့အတွက်အခုကဒီနေ့လို့ဒီလိုနေရာမျိုးမှာစိတ်မြင့်ပေါ်မှာမိုက်ခရိုဖုန်းကင်တဲ့လူတစ်ယောက်ဖြစ်ခဲ့ပါတယ်မ
မင်းကန်ကောင်းပါပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုရဲလေးကဲညီလေးကန်ကောင်းပါစေကဲမိမိသားအတွက်ဖို့ပေးဖို့ပြောရအောင်ခင်ဗျာမြန်မာတိုင်းနိုင်ငံလုံးက I'm sorry ကိုဖို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ I'm sorry ရဲ့ဖုန်းနံပါတ်ကတော့1ဖြစ်ပါတယ်ခင်ဗျာပြောစရာမလိုတော့ပါဘူးโอเคပါအစမ7777777လေးလုံးစီကိုအင်္ဂလိပ်ကနန်း1တလုံးနဲ့ကိုသာရိုက်နှိပ်ပြီးတော့ပို့ပေးရမှာပဲဖြစ်ပါတယ်ခင်ဗျာမြန်မာအတော် Facebook page ကနေလည်းပို့ပေးနိုင်ပါတယ်ခင်ဗျာ SMS နဲ့ Facebook voting နှစ်ခုစလုံးကိုအချိုးကျစီစစ်ရွေးချယ်တာဖြစ်လို့ဒီနှစ်ခုစလုံးကနေပို့ပေးဖို့မမေ့ပါနဲ့ခင်ဗျာ Amazon ရဲ့ဖုန်းနံပါတ်က1ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့နောက်ထပ်တဦးရဲ့ဒီဆိုရှင်ပြိုင်မှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာမြန်မာအရောတဲ့ထုတ်လင်းမှုကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာ။ကဲအခုနောက်တစ်ယောက်အလေးမကြခင်ပါ။ဒီဘက်ကအန်ဒီတွေကိုနည်းနည်းလောက်ဆက်စုမယ်နော်။ဟုတ်ကဲ့မြန်မာအရောမှာအခုရုပ်ရှင်ဒေသချင်းတွေနဲ့လာရောက်ပြီးတော့နော်ဒီတီဆိုရှင်ပြိုင်မှုတွေကိုကြည့်တဲ့အခါမှာဘလို့များခံစားနေရလဲ။ရင်ခုန်နေ။ရင်ခုန်နေဘသူတို့ရင်ခုန်တာလဲခင်ဗျာ။အားလုံးတို့။အားလုံးတို့ကိုရင်ခုန်တာ။ဟုတ်ကဲ့အဓိကကတော့ဘသူ့ကိုပို့ပြီးတော့အားပေးနေရလဲခင်ဗျာ။ဇောလာထော်ဝါဆောလာတော်ပါလာလာပေါ့ပါတော်ရလေးခင်ဗျာမျိုးတွေပဲအော်အမျိုးတွေပဲတဲ့အော်အမျိုးတွေပဲဟုတ်ကဲ့ဒီဘက်ကရောခင်ဗျာဆိုဖီယာကိုအားပေးတာပါအော်ဆိုဖီယာနဲ့လာလာညမှာညံ့နေရပေါ့ဟိုင်းဒီဘက်ကရောပါတော်ရလေးခင်ဗျာတငယ်ချင်းမှာအော်တငယ်ချင်းမှာခင်ဗျာဟုတ်ကဲ့ပါခင်ဗျာကဲအဲ့တော့ကျေးဇူးတင်ပါတယ်ဒီဘက်ကရောဟိုဘက်ကရောဟုတ်ကဲ့ပါခင်ဗျာနောက်ထပ်ပြိုင်ပွဲဝင်ကတော့နင်းစီမေဖြစ်ပါတယ်ခင်ဗျာဒီကတော့ညီမတို့အကြီးအမားဆုံးအရာပါပဲ။တို့ညီမတွေတလဲစီသမင်းချက်ခိုင်းရင်နှစ်ချက်နဲ့တချင်းနာထောင်ပြီးတော့ပကံဆေးတဲ့သမင်းဟိုအမြဲတမ်းသမင်းအိုးတူးတဲ့သူတချင်းနာထောင်ပြီဆိုရင်တခြားဟဲ့သူမသိတော့ဟိုအိမ်မှာအမေကလှုပ်ခိုင်းရဆိုလေသူမေ့သွားတယ်။အဲ့အမလည်းနော်နော်မင်းနစ်စီမလှုပ်သေးဘူးလား။မမပဲလှုပ်လိုက်တော့ကွာဆိုပြီးတော့အမြဲတမ်းပြောတယ်။နာထောင်ပြီပြီဆိုတော့ဆက်ဖြည်းဖြည်းနဲ့သူကလာမပါလောက်ကူရမလဲ။ဟိုကမမနဲ့ညီမနဲ့ကအော်ညီအမတွေဆိုရင်ရင်ဖြစ်လိုက်ပြန်ချစ်လိုက်အဲ့လိုမျိုးပေါ့နော်အဲတချင်းလည်းအတူတူဆိုဖြစ်တယ်သူများတွေကညညမနဲ့ဆိုဆိုဒီမှာရေးပြတဲ့ချင်းလေးရှိပေါ့နော်နည်းနည်းလေးညီကြမယ် This is good a little look ga memoa ငါအပြစ်ရှာရဲ့တွေလာတွေနဲ့တွေပြောင်းလဲငါမမရဘူး Guess so ငါချက်တာလေ Guess so ရင်ပြပါပဲLugo julo yes I care do ye သူရဲ့ဖခင်ကမဆုံးခင်မှာမာထားခဲ့တယ်အငယ်၃ယောက်ကိုတော့လောက်ပဲအခက်ခဲရှိရှိသူတို့ရဲ့အိမ်မက်ကိုဖြစ်အောင်လှုပ်ပေးပါအမေဆိုပြီးမှမာခဲ့တယ်အဲသူအရင်လည်းမျောလင့်ထားတယ်သူကဟိုတကယ်တည်းသူအရေးချင်းရှိရဲ့ဆိုတော့လေအမကိုယ်တိုင်သူ့ကိုယုံကြည်နေတော့လေအာအဆုံးအထိယုံကြည်မှုရှိပါတယ်လို့အဲကြောင့်အဲ့ဒါလေးပြောချင်ပါတယ်ဝင်နာရသွားရင်တော့ဝင်းတာမှာပဲဘာလို့လဲဆိုတော့အဆူတော်ဖြစ်ချင်တယ်ဆိုတော့သူရဲ့စန္ဒအိမ်မက်တွေပြည့်တယ်ဆိုတော့ကုသမီးလေးကိုဟိုမိဘအနေနဲ့မလုပ်ပေးနိုင်ခဲ့တဲ့အရာပြည့်စုံသွားတယ်ဆိုတော့အရန်ဝင်းတာမှာပါတကယ်အမှုပညာအစ်စ်အမှန်အမှုပညာဓမ္မဖြစ်စေချင်ပါတယ်ဟောညီမဒီတစ်ပတ်ရတဲ့တချင်းလေးကအရန်ကောင်းပါတယ်ညီမရုပ်ရှင်ကတော့ညီမမကြည့်ဘူးအဲ့တော့ညီမမွေးတော်မဝင်ဘူးအမေပြထားတဲ့ခြင်းကနှလုံးသားမျိုးနော်နှလုံးသားမျိုးတော့ပတ်သက်တဲ့အကြောင်းအရာတွေပါသိတယ်သူအစတော့လုံးဝဘာမှမသိဘူးဒါပေမဲ့ဟိုအမေကိုမေးလိုက်တယ်အမေကိုမေးလိုက်တော့အေးမမိုးမြောင်လည်းအကယ်ဒမီရခဲ့တာတဲ့အဲ့လိုပြောပြရဲအဲ့ဒါလေးပဲသိရသူမျိုးဟုတ်မူရင်းဆိုရှင်ကတော့မမေမီဝင်းပြလို့နော်ဟုတ်ဟုတ်သူတေးရတော့ကိုပိုင်သားကြီးခဲ့ဒီဇက်ကလည်းအရင်အောင်မြင်တယ်လို့ဟုတ်ဒီတချင်းကလည်းအရန်ပေါက်ဟုတ်သမီးအနေနဲ့ဒီတချင်းလေးကိုဘယ်လိုပြည့်စက်ခြင်းလေးကိုရောက်တော့အောင်စိုးပြမလဲဆိုတာသမီးဘယ်လိုမျိုးစိတ်ထဲမှာရှိလဲအဲ့ဒီလူနေရာမှာဝင်ခံစားကြည့်ရပါတော့သူတေခါနီးလေးမှာ
သူတစ်ဖက်သက်ချစ်တဲ့သူအတွက်တချင်းဆိုခဲ့တယ်ဆိုရယ်ပုံစံလေးကိုမှုထည့်ပြီးမှာပေါ့နော်ဆိုတော့ဟုတ်စဉ်းစားထားတယ်ဒီ top 5ရဲ့ movie song တွေမှာသူရဲ့နှလုံးသားမျိုးတော်လေးနဲ့သူရဲ့ပြည့်သက်ပြီးတော့တမန်ကလုံးကရှိရဲ့ပြည့်သက်ပြီးတော့အားလုံးရှင်နေရအောင်ကြိုးပမ်းကြပါမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာရင်စီဒီတစ်ချက်လဲညီမလေးတစ်ချက်ဖြတ်သွားပြန်ပြီ။ဟောပါရင်ကဲမချမ်းပထမဆုံးအနေနဲ့ပြောပြပါဦးခင်ဗျာ။ congratulations ma တကယ်ကိုရုပ်ရှင်တကားကိုကြည့်နေရတယ်လို့ပဲပေါ့နော်ညီမလေးဆိုသွားတာတကယ်ကိုပဲဟိုဘယ်လိုပြောမလဲ mood အပြည့်နဲ့တကယ်ပုံရိပ်တွေပေါ်အောင်လို့ညီမလေးဆိုနိုင်ပါတယ် congratulations ပါရှင့်။ကျေးဇူးပါပါ။ကျေးဇူးတင်ပါတယ်။ okay မဆွေရပြောပြပါဦး။မဆွေရတော့ရုပ်ရှင်ရခဲ့တဲ့သူဆိုတော့နည်းနည်းရုပ်ရှင်နဲ့ပတ်သက်တာလေးမေးမယ်နော်။သမီးဒီတချင်းလေးကိုသမီးဆိုရဲ့နေရာမှာသမီးရဲ့စိတ်ထဲမှာဘယ်လိုခံစားရလဲသမီးအလိုလိုနေဝင်နေတဲ့ဒီတချင်းကိုစဆူလိုက်သမီးကတိတ်ပြီးမှအလိုပေါ့နော်ဟိုဘယ်လိုပြောမလဲ1 minute တတဲ့မျိုးပေါ့နော်အကြောင်းလို့အရင်ဝင်နေတဲ့စိတ်မကောင်းပေါ့အဲ့လိုမျိုးစိတ်လေးတော့ဝင်မိတယ်ဟုတ်အဲ့ဒါတကယ်မှန်ပါပဲဘာကြောင့်လဲဆိုတော့သူ့ရဲ့ရုပ်ရှင်ဇာတ်ကားထဲမှာလဲတကယ်တမ်းဝုံးအမြင့်အောင်ရဲ့ဇယိုက်ကိုပေါ်အောင်ဒီသချင်းလေးကပတ်မိုးပေးထားတဲ့သချင်းတစ်ပုဒ်ဖြစ်တယ်။ဒါကြောင့်မလို့သူဟာတစ်ဖက်သက်ချစ်နေတဲ့သူရဲ့အချစ်ကိုမရတဲ့အတွက်ကြောင့်မလို့မျော်လင့်တဲ့ကြီးနဲ့သူစောင့်ပြီးတော့စိတ်မကောင်းဖြစ်စွာနဲ့ဆိုနေရဲ့ဟန်လေးအရန်ပေါ်ပါဗါတယ်။အဲ့တော့မူရင်းတီဆိုထားတဲ့မိမိဝင်းဖေရဲ့ဟန်တဲ့တောင်မှပဲသမီးတချို့ဟာလေးတွေလှုပ်သွားတာကိုပိုင်ဟန်လေးနဲ့ပို့ပြီးတော့နားထောင်လို့ကောင်းပါတယ်။ကံကောင်းပါစေနော်။Thank you very much. Okay, ကိုရဲလေးတည်ကြလာပါပြီ။ဒီတချင်းလေးကပေါ့နော်ဆက်စချင်းအစာပိုင်းလေးမှာတော့ညီမလေးအတန်းနည်းနည်း
ဝမ်းနေနေလို့လာပြီပထမတော့မပေါ်လေဘူးနာမည်နောက်ပိုင်းဖြည်းတံမိုးကတက်တက်တက်လာပြီးတော့အမားလည်းမရှိတော့ပြောစရာစကားကလည်း speechless ပေါ့နော်ဘလုံးမဘာမှမျောရတာပဲအရန်ကောင်းပါတယ်အတိတ်တကိုးချစ်ဆိုတဲ့ခံစားချက်လေးတွေလည်းပေါ်လင်းနေပေါ့နော်ညီမလေးအခက်ခဲတွေကိုကျော်ဖြတ်နိုင်ပါပါ Thank you very much Okay အနေအလုံးကျေးဇူးတင်ပါတယ်ခင်ဗျာ Okay ညီမလေးဖို့ပေးဖို့ပြောရအောင်နော်ကဲမြန်မာတနိုင်ငံလုံးရောပြည်သူများခင်ဗျာနေစီမေကိုဖို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့အင်္ဂလိပ်ကနန်3တခုတည်းကိုသာရိုက်နေပြီးတော့ SMS 7လေးလုံး77770 SMS ပေးပို့မှာပဲဖြစ်ပါတယ်ခင်ဗျာမြန်မာ Idol Facebook Page ကနေလည်းပို့ပေးနိုင်ပါတယ်ခင်ဗျာ SMS နဲ့ Facebook Voting ဒီနှစ်ခုစလုံးကိုအချိုးအကျစီစစ်ရွေးချယ်တာဖြစ်လို့ဒီနှစ်ခုစလုံးကနေဖို့ပေးဖို့မမေ့ပါနဲ့ခင်ဗျာနေစီမေရဲ့ဖုန်းနံပါတ်က3ဖြစ်ပါရခင်ဗျာကဲကျေးဇူးပါညီမလေးကုလတ်နော်ဟုတ်ကဲ့ပါနောက်ထပ်အလဲကြရတဲ့သူကဘယ်သူဖြစ်မလဲဆိုတာကြည့်လိုက်ရအောင်ဗျာတော်လဲဟိုဘောနော်40ခိုင်နှုန်းပဲယုံနေပေါ့နော်ဒါတော့စိတ်ထဲပေါ့နော်လက်ခနဲ့ပါစပ်ထဲပြောမိသွားတာပေါ့အမဘာဖြစ်လို့ကိုယောက်ကြောက်လောက်ဒီ40ခိုင်နှုန်းပဲယုံကြည်မှုရှိရတော့လဲ तू ကရော့ကြိုက်တာလေရော့ကနားကြီးရမှာလေမာစိတ်မာတယ်။ तू ကကြတော့စိတ်တက်ကြလွယ်လေပေါ့နော်။တကယ်လို့ तू တအားကြီးမျော်မှန်းထားတယ်။ဖြစ်မလာခဲ့ဘူးဆိုလို့ရှင် तू ကအမောက်လည်းအားနာတယ်ဆိုတော့ဟိုဘိုင်းညာရောမဟုတ်ဘူးပေါ့လေတည်ရမလား။ तू ကိုငဲညာပြီးပြောလိုက်တဲ့စကား။ကျွန်တော်ဖြစ်ရှင်တာကို तू ကဦးစားပေးတယ်။အဲ့ဒါကြတာဖြစ်ရှင်တာမလား။ဒါဖြစ်ရှင်တာဆိုတော့အေးရအောင်လုပ်ဆိုတာဟိုဝင်သားကြီးဖြစ်အောင်လုပ်ဝင်သားမှာဖြစ်ရင်ပြန်မလာဘာနဲ့အဲ့လိုလည်းမဟုတ်ဘူး။ရောက်သွားရင်တော့မသိဘူးပေါ့လေ။ဒါမှမဟုတ် top fighter ပါလို့ရှင်ကိုအနေအတွက်ကဘာပဲပြောသူ့ဘဝလမ်းကြောင်းပေါ်လေးရောက်သွားပြီဆိုတော့အဲ့ဒါလေးတော့ပြောပြတယ်ပေါ့နော်ဒါပေမဲ့ तू ဒီလောက်တိုင်းတာထိလုံနိုင်နေသူ့ကိုလက်ခံတဲ့လူတွေအများကြီးရှိတယ်ဆိုတာကိုတော်ကျေးဇူးတင်ပါတယ်ကျောင်းမပြီးခင်ထိတော့ကျွန်တော်ဘာမှမလုပ်ဘူးအင်းကတော့ဂျေးသွန်လုပ်ငန်းလုပ်တော့ပေါ့နော်ဂျေးသွန်ဖျားလုပ်ငန်းလုပ်တယ်ဒါဆိုရကူနဲ့အနီးကပ်ဆုံးရှိရတော့အမအကြီးဆုံးပေါ့အမအတွက်ကတော့မောင်ငယ်ဆုံးလည်းဖြစ်တယ်ပေါ့နော်အရင်လည်းမျောလင်းထားတယ်ဆိုတော့သားတယောက်လိုပါပဲကျွန်တော်မွေးတဲ့အချိန်မှာအမက6တန်းလားမသိရောက်နေပြီအမအမေကကျွန်တော်ထိန်းကိုအမအကိုကြောက်မှထုတ်ပစ်လိုက်တယ်ကျွန်တော်ဖပြီးမွေးပါပြီခဲ့ဆိုတော့အမရဲ့လက်ပေါ်မှာကျွန်တော်ကြီးခဲ့ရတာပါအမတက်ပြောရမယ်ဆိုရင်တော့၄တန်းလောက်ကပေါ့ကျောင်းကဝယ်မှာပေါ့နော်အဲ့မှာတော့အတီးတရာအညာတစ်ခုတခြင်းနဲ့ပြိုင်ပါတယ်မောင်လေးကတတရားစုရခဲ့ပါတယ်အဲဝ10တန်းလောက်ကတော့တငယ်ချင်းမင်္ဂလာဆောင်တွေမှာခုန်ပြူပြီးတော့စူတယ်6နှစ်သားလောက်ခဲမှာကျွန်တော်စူပါရီဒီဝင်ပြန်ရတယ်ဗျဒါပဲတော့မြန်မာတယ်လေးကောင်းတယ်အဲ့ရွှေမန်းတင်မောင်ရဲ့ဒုသနာတော့ဆိုလို့ရှင်သူဆိုတာတော်တော်ကောင်းတယ်ပြီးတော့ဒီဘက်ခေရော့တခြင်းဆိုလို့ရှင်အဲ့ဇက်တော်ထဲမှာလွမ်းဆုံးပေါ့လေအဲ့ဒါချင်းတော့ကြိုက်တယ်သူဆိုတာကျန်တာတော့မကြိုက်ဘူးတန်ပြိုင်နေရေချိုးလဲစူတယ်တမင်စားလဲစူတယ်အာအိမ်မှာသူရှိနေတာအနာကြီးရတာကက်ဆက်ကြီးပွင့်ပြီးတော့အဲ့လိုတချင်းနေတာဆိုတာဒီတစ်ဖက်မှာနှစ်ယောက်တွင်မဲ့ဆိုတဲ့ဇာတ်ကားကတော့ဒါရိုက်တာညီညီထွန်းလွင်ထွေးနဲ့ထက်တတ်မို့လို့ပါပြီးတရုပ်ဆောင်ထားတယ်ဒေးကြီးကတော့ကိုဆိုးလင်းညီလေးလည်းကြည့်ဘူးထားတယ်ဆိုတော့ဒါနဲ့ပတ်သက်တဲ့ knowledge တွေကိုအခုနဲ့ပြန်ဖလှယ်ကြည့်ပါအောင်ဒီဇာတ်ကားနဲ့ပတ်သက်ပြီးတော့ကျတော့အယုံကြီးမှလည်းဒီရည်ရပေါ့နော်ဒီလိုဗီဒီယိုကိုလေးထွက်လာတော့ပြန်ကြည့်ကြိုက်လွန်းလို့ပေါ့ဟိုတွေးရတဲပုတ်လေးမှာပဲတည်သွားတဲ့အချိန်မှာနောက်ထပ်တစ်ခုလည်းရင်ဝင်တာကြပြီးတော့ညီမညီမလည်းနော်မောင်တော်မနှစ်ယောက်လည်းလေးကင်ပြီးတော့အဲ့ညာပေါ့တအားကိုကြက်ခဲ့တာပါအရင်တော့ကြားတယ်အဲ့တော့လည်းဒီငယ်သေးရကြတော့လေးတိတ်နားမလဲဘူးပေါ့နော်တချင်းလူကတော့ဟိုနိုင်ဝအောင်တော့ကြားဘူးတယ်ပေါ့နော်ဒါပေမဲ့ဒီလူဇောဝင်တည်တဲ့ချင်းဆိုရောမဆိုတခါမှမဆိုတပါတော်ဆုံးစားဆုံးပါပဲဒီတချင်းကစားစားလေးရသူကတန်လေးနဲ့အကုန်ပြည့်တပြည့်လေးရရောင်ရောင်လေးပဲကွဲကွဲသွားတယ်ဆိုအဲ့လေးတော့ use size ဆိုတော့တနင်္ဂနွေဘက်ကလာကြိုးစားမှာပြည်သက်တွေကတော့ဇဝင်တင်းချင်းဆိုတော့အဆင်ပြေပါမလားစုံနိုင်ပါမလားတော့အကုန်လုံးပြောကြရတဲ့လေးတော့ရှိပါတယ်ဒါပေမဲ့တကယ်စင်မှာလုံနိုင်အောင်ကိုလုံပါ Okay စိတ်တက်ကတော့ကြိုက်သွားဒီ movie week အတွက်ကိုဒီနှစ်ယောက်တိမ်မက်ဆိုတဲ့တခြင်းလေးနဲ့ဇော်မင်းကပြည်သက်ရှင်တွေကိုကြောက်အောင်ဘယ်လောက်လုပ်သွားမလဲဆိုတော့အကိုတို့မျောလင်းနေတာကြော်ဖြတ်ကြမယ်နော်ကျေးဇူးတင်ပါdilo wa ye chou kwe mya le te ja
ချင်းတစ်နှစ်ယောက်တအိမ်မကိုမျောလင်းခဲ့တို့လီယောင်းလီယောင်းတအိမ်မနေတူကျွန်တော်တော့ခိုင်းမြဲလက်တွဲထားမေတို့လီယောင်းလီယောင်းတအိမ်မနေတူထောင်စင်ကြည်စင်တော့တို့လီယောင်းလီယောင်းတအိမ်မနေတူကျွန်တော်တော့ခိုင်းမြဲလက်တွဲထားမေတို့လီယောင်းလီယောင်းတအိမ်မทาวเซนดีเซนอโยจีเนเมโนคันนาทวีตาเทชวินทวีกวยโชเมงจินเนเนียวเตอเอมันโกมะเซนบายไซเจนเนโนยิมาลวยทวีเมตตามยาเยตายาจินเนเนียวเตอเอมันโกเหมียวลิงเก ချင်းအေးအေးလေးဆိုတော့ဘာမှမလုပ်တော့ဘူးကိုလည်းဘာမှစလို့မရတော့ကဲဒိုင်နီယယ်စကားသံနားထောင်မယ်နော်ဟုတ်ကဲ့ကိုရဲလေးပထမဆုံးအနေနဲ့ပြောပြပါအောင်ခင်ဗျာဒီလေးဆောင်မင်းဒီတချင်းလေးဆိုရတဲ့ခန်းစားချက်လေးကိုအရင်ဆုံးပြီးရင်သိချင်ပါတယ်ခန်းစားချက်ကတော့အဲနှစ်ယောက်တိုင်မဲ့ကားဘူးပေါ့နော်ပြန်အရင်ချက်ခဲ့တာကိုသားကြီးနဲ့အဲနောက်ဆုံးဇက်ဝင်ခန်းရင်ခွဲနာကြာသွားတဲ့ခန်းအရင်ကြိုက်တာအဲဒီ mood လေးကိုထည့်ဆိုတော့ပေါ့နော်အာနောက်ထပ် feeling တစ်ခုကတော့အတီးရေဒီမှာလေเจ้าမှာရှာမှာအတီးတွေပေါ့လေเจ้าတအားနာအပူပေါက်တာကိုပြောတာအတီးပေါက်တာဆိုတော့ခူးစားမလို့ပဲဟုတ်ပါတယ်ကျွန်တော်ပြီးခဲ့တဲ့ level တွေတော့လည်းအများအားပြိုင်ပွဲဝင်တွေကိုတတိပေးပါတယ်ဟိုကရာသီဥတုကအရင်ပြင်းထန်ပြီးတော့အပူတွေအေးတွေမမျှတာဖြစ်နေတဲ့အတွက်အားလုံးယူဆိုင်ကြပါဆိုအကောင်းဆုံးတော့ညီလေးဒီဆိုသွားပြီးတော့တွေ့ပါတယ်အကွေးဝက်လေးတွေတခြားလေးလုပ်ပေးပါတယ်ညီလေးက rock တွေစုံနေကြဆိုတော့ဒါပေမဲ့ဒီသချင်းမှာတော့တက်နိုင်ဆုံးချိုမင်းစွာနဲ့အကောင်းဆုံးတည်ဆူသွားတော့တွေ့ပါတယ်။ကျမ်းမာရေးလေးကြီးဆိုင်ပါနော်။ကျွန်တော်တော့ဘာမှမရှိပါဘူး။ဟုတ်ကဲ့ကျေးဇူးပါ။မဆွေပြောပြပါဦးခင်ဗျာ။ဒါရဲ့လေဘင်းထဲမှာအပူထွက်နေတာမင်းတို့ကောင်းသွားတယ်လို့ဖြစ်သွားတယ်။ဘာကြောင့်လဲဆိုတော့ဒီသချင်းဟာသိတ်ကိုအားဆိုင်စရာမလိုဘဲနဲ့ကိုယ့်ရဲ့ပင်ကိုရှိတဲ့အတန်ကိုဒါ mood နဲ့ဒီရုပ်ရှင်ကားကိုတားကြည့်ရတဲ့နေရာမှာခုနပြောသလိုမျိုးနောက်ဆုံး
အသေးကွဲသွားတဲ့နေရာမှာခံစားပြီးသည်ဆိုရဲဆိုရဲအတွက်ကြောင့်မလို့ဒီခံစားမှုနဲ့ဆိုရဲအတန်လေးနဲ့ပြီးပြင်းအောင်អော်ဟစ်နေရတာမျိုးမဟုတ်ဘူးလေเนาะအဲ့တော့ဒီလိုဟာမျိုးကိုမင်းထည့်ပြီးတော့ဆိုရဲနေရာမှာမင်းရဲ့ကိုယ်ပိုင်အတန်ကိုမင်းဘလို့အသုံးချပြီးတော့ဆိုရမလဲဆိုတာမင်းကိုမင်းသိသွားပြီဟုတ်တယ်เนาะအဲ့တော့ဒီသချင်းဟာမင်းနဲ့လိုက်တယ်ဒါကြောင့်မလို့မင်းကန်ကောင်းအောင်မှာပါThank you, Amasui. Okay, မချမ်းပြောပြပါအောင်ခင်ဗျာ။အမတို့အရင်တပတ်တုန်းကကျတော့ကိုမျိုးကြီးသချင်းတို့ဘာလို့ဆိုကြရဲပေါ့နော်။ကြံခဲ့တပတ်နှစ်ပတ်ကဆိုအဲ့တုန်းကကျတော့အသက်ရှူတဲ့ stamina ဘိုင်းမှာတိတ်ပြီးတော့ဟိုအမတို့တိတ်သဘောမကျဘူးပေါ့နော်။ဆိုတော့အခုကျတော့ပို့ပြီးတော့နေမကောင်းဖြစ်နေတာပိုကောင်းနေတယ်လို့ပဲ။တကယ်လို့လွန်းလွန်းဆွဆွေးလေးနဲ့ mood ကပိုကောင်းနေ။အမကတော့ဒီ level နဲ့မပေါက်နေအတီးကပြိုင်ပွဲပြီးတဲ့အထိပေါက်နေပါစေလို့စတားမေးပါရဲ။ကျေးဇူးတင်ပါတယ်။ကျေးဇူးပါမချမ်း။ရှည်တွေမတောက်နေတော့နောက်ရစားပြီ။ဒါကြောင့်အသီးတွေပြုတ်ကြကုန်။ကဲ။အမြင့်တွေပါထွက်လာမလား။အမြင့်တွေပါထွက်လာမယ်။ဇမင်းကိုဖုတ်ပေးဖို့ပြောရအောင်ခင်ဗျာ။ကဲ။ဇမင်းရဲ့ဖုန်းနံပါတ်ကဘလောက်11ဖြစ်ပါရခင်ဗျာ။11တခုတည်းကိုသာရိုက်နေပြီတော့ SMS 7လေးလုံးစီကို SMS ပေးပို့အောင်ပါပဲဖြစ်ပါရခင်ဗျာ။ဒါအပြင်မြန်မာ Idol Facebook Page ကနေလည်းဖုတ်ပေးနိုင်ပါရခင်ဗျာ။ SMS နဲ့ Facebook Voting ဒီနှစ်ကုစလုံးကိုအချိုးကျစီစစ်ရွေးချယ်တာဖြစ်လို့ဒီနှစ်ခုစလုံးကနေဖို့ပေးဖို့မမေ့ပါနဲ့ခင်ဗျာ။ဇမင်းရဲ့ဖုန်းနံပါတ်က11ဖြစ်ပါတယ်ခင်ဗျာ။ခဏနေရင်တော့မေဂျီရဲ့ဒီဆိုရှင်မြိုင်မှုနဲ့တူပြန်လာခဲ့ပါမယ်ခင်ဗျာ Welcome back. မြန်မာအရောတိုင်းထလူမှုစီစဉ်ကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာ။ကဲမင်္ဂလာပါ။မင်္ဂလာပါရှင်။ဘယ်သူလာအားပေးတာလဲခင်ဗျာ။နင်းစီမေဦးပါ။နင်းစီမေ။ဟုတ်ကဲ့။အဲ့တော့ဒီနေ့ရုပ်ရှင်သချင်းတွေဒီဆိုရတဲ့အခါမှာရောဘယ်လိုမျိုးခံစားမှုတွေဖြစ်နေလဲ။အရင်ပတ်တွေနဲ့ပါတွေထူကြပြီးရော။အရင်ပတ်တွေတည်းတော့တဖြည်းဖြည်းနဲ့တော့ပိုပိုကောင်းလာပါတယ်။ရုပ်ရှင်ချင်းတွေကလည်းအရင်ထဲကကြားဘူးနေကြချင်းတွေဖြစ်ပေမဲ့ style the version တစ်လေးတွေနဲ့နားထောင်တော့ပို့ပြီးတော့ကြိုက်ပါတယ်။ညီလေးတွေညီမလေးတွေမောင်လေးတွေညီမလေးတွေအကုန်လုံးလဲကောင်းပါတယ်လို့ညီလေးတွေညီမလေးတွေကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာရင်းနေခုံနေရကျွန်တော်သိပါတယ်နော်ပရိသတ်တွေလည်းရင်းနေခုံနေရဆိုတာဟုတ်ကဲ့ပါခင်ဗျာအော်ဘယ်သူလာအားပေးရလဲခင်ဗျာနင်းစီမေပါအော်နင်းစီမေပဲရုပ်ချင်းစင်နေတော့ဟုတ်ကဲ့သိတယ်အားအကြောင်းတတ်တတ်ပြောဟုတ်ကဲ့ပါခင်ဗျာကဲအခုမြန်မာတနိုင်ငံလုံးကပေးတယ်online voting အများဆုံးနဲ့မြန်မာ idol စင်မြင့်ပေါ်ကိုပြန်လဲရောက်ရှိလာတဲ့ painting wicket winner မေဂျီရဲ့ဒီဆိုရှင်ပြိုင်မှုဖြစ်ပါတယ်ခင်ဗျာကိုကိုကြီးအားလုံးမြင်ပါပါလို့မေဂျီအခုဆိုလို့ရှိရင် painting wicket ရဲ့ winner အနေနဲ့ပေါ့နော်အဲချီရတဲ့ breakthrough တွေတငယ်ချင်းတွေနဲ့အတူပြန်ဆောင်ခွင့်ရပါပြီလို့အရင်မေးကျေးဇူးတင်ပါတယ်လို့အဲမေဂျီဒီလူမျိုးပြန်လာရတဲ့အတွက်ပေါ့နော်ပရိသတ်အရင်မှကျေးဇူးတင်ပါတယ်ပရိသတ်ရဲ့ဗိုလ်တင်ပေးမှုအတွက်ကြောင့်ပေါ့နော်မေဂျီပြန်ရောက်လာခဲ့တာပါလို့ဝိုင်းကတ်အနေနဲ့ပါလေဆိုတဲ့တည်င်းကြားတဲ့အချိန်မှာအရင်မှဝမ်းသာခဲ့ပါတယ်ချက်ချင်းပေါ့နော်ဟိုအရင်ပျော်ရွှင်ခဲ့တယ်ဘယ်လိုမှမသိဘူးအတိုင်းမသိပျော်ရွှင်ခဲ့ပါတယ်လို့ဒါပေမဲ့ချက်ချင်းလာခြင်းနဲ့ချက်ချင်းလာပြီးတော့မေဂျီတည်ရန်ကိုဆင်းလာခြင်းပေါ့နော်ဒါပေမဲ့နေရအရင်ဝေးတဲ့အတွက်ကြောင့်ပေါ့နော်အပြင်ကားကလည်းပိတ်နေတော့ကားလည်းအဆင်ပြေဘူးလင်းလက်မှတ်ကြတော့လေဗိုလ်တဟူးနေမှရတယ်ဆိုတော့အဲ့နယ်မေဂျီကဗိုလ်တဟူးနေညကြမှာလင်းနေရန်ကုန်ရောက်လာခဲ့တာပါလို့အဲ့လိုရောက်လာခဲ့တဲ့အခါမှာမေဂျီတို့အခက်အခဲရပါလေဆိုတော့တချင်းကတောက်စာနေကြပြန်ရတော့မှာပေါ့နော်ဒါပေမဲ့တချင်းအတွက်ကြတော့မေဂျီကလေးချင်တော့နည်းနည်းနည်းခဲ့ပါတယ်ဒါပေမဲ့မီဂျီကျူစားသွားပါမယ်လို့အချိန်ဘလောက်ပဲရပါတော့မီဂျီကမီဂျီကိုပရိသတ်တွေကချစ်လို့ပေါ့နော်မီဂျီကိုယုံကြည်လို့အခုလိုပြန်ခေါ်ပေးတဲ့အတွက်အရင်လေးဝမ်းသာပါတယ်ပရိသတ်တွေရဲ့အားပေးမှုပေါ့နော်အားပေးရကျူနဲ့အောင်မီဂျီကျူစားမှာပါလို့ဘယ်လိုအခက်ခဲလို့ရှိရှိမီဒီမင်္ဂလာပါ။မင်္ဂလာပါဆရာ။ဒီလိုလဲဆိုတော့ podcast ကပြန်လာပြီဆိုတော့လေ welcome back ပါနော်။အဲ့တော့သမီးဒီ movie week ပေါ့နော်အခု top 5ရောက်သွားပြီဒီမှာ welcome ဆိုဒီမှာလည်းဆိုတော့ safe ဖြစ်သွားပါပေါ့။အဲ့တော့အဲ့မှာသမီးရွေးချယ်တာတစ်ချက်ကအင်းလေးမှာရောင်းရမို့ဒါနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေများပါသိတယ်။သမီးဒီတစ်ချက်ကတော့ဟို
အရင်တော့ TV ထဲမှာတော့ကြားတော့ကြားဝေးလေဒါပေမဲ့မနီမီခင်ဆိုဆိုတာနဲ့ဟာတော့ကြားတော့ကြားမယ်အင်းလေးမှာရောရမိုးဆိုတာနေကြောက်ခဲစကားတွေကနေပြီးတော့တကယ်ဇဝင်တီးပေါ့နော်သူတကယ်ဒီကားထွက်ကိုရေးဆက်ပေးခဲ့တာကိုကိုင်စာသူပိုရမ်မဲနဲ့ဆိုခဲ့တဲ့အဲ့ဒီမှာနောက်ပိုင်းကျတော့အနီမီဆီဆိုရဲဒီမီဝင်းဖေးဆိုရဲဟီမာနီဝင်းဆိုရဲနော်နောက်ဆုံးမှာတော့တကယ်တမ်းကတော့ဒီနီခင်ဆိုကအခုခင်မှာဒီ R&B version လေးနဲ့ပြန်ဆိုထားတယ်အဲ့ဒါသူတိတဲ့တော်တော်များထားတယ်သူလည်းသူကြိုက်တယ်ပေါ့နော်ဒါပေမဲ့ဒီသမီးကဒီ movie song ထဲမှာဆိုရမယ့်ဟာကတော့ဒီတကယ် original version ဖြစ်တဲ့အတွက် Kaiser ရဲ့ version 68လေးနဲ့ဆိုထားတဲ့ဟာကိုပဲသူပြန်ဆိုရလိမ့်မယ်အဲ့တော့ဒီတခြင်းလဲယူပေးထားတယ်တခြင်းလဲရမ်းကောင်းပါတယ်ပြိတ္တကလည်းသမီးကိုတကယ်ကိုပြန်လာစေခြင်းလို့တကယ်ဖုတ်လုပ်ပြီးတော့ဒီ World Cup နဲ့သမီးကပြန်ရောက်နေပြီဆိုတော့ဒီအင်းလေးမှရွာတဲ့မိုးအတွက်ကိုတော့သမီးကတော့နည်းနည်းတော့တာဝန်ရှိသွားတာပေါ့နော်ဒါပေမဲ့တာဝန်ရှိတဲ့အချိန်မှာကိုကလေ့ကျင့်မှုအချိန်လေးကတော့နည်းနည်းလေးတော့ time limit ဖြစ်နေပြီးနည်းနည်းနည်းနေတာပေါ့နော်ဒါပေမဲ့အဲ့ဒါကိုသမီးလည်းကြိုးစားအားထုတ်နိုင်မယ်လို့ထင်ပါတယ်အဲ့တော့ဒီခုလာမဲ့ Movie Week ကိုဒီတခြင်းကိုသမီးဘယ်လိုမျိုးအားထုတ်ပြီးဆိုမလဲဆိုတာကိုကိုယ်တော့မျောလင်းရတဲ့ဒီအဖက်လေးကိုဖြတ်တန်းကြအောင်Bye.
မျောသွားတယ်ညီမလေးရေအမြဲတမ်းကောင်းပါတယ်ကဲဒန်နီယယ်စကားသံနားထောင်ကြပါတယ်မချမ်းမရာပေါင်းစုံနေနဲ့ပြောပြပါအောင်နော်ညီမလေးရန်အကောင်းဆုံးဖြစ်အောင်ကြိုးစားသွားပါရနော်အာအမနည်းနည်းလေးပြောချင်တာလေအရှိပိုင်းလေးမှာတော့နည်းနည်းသိပ်အားမရဘူးဟိုညီမအော်တဲ့ခါကျတော့လေအတန်ကို force မသုံးဖွင့်မဆိုးဘူးပေါ့နော်အဲ့ဒါလေးတော့တွေ့ရတယ်အတိုင်းဖောက်ညီတယ်အကုန်ကောင်းပါတယ်အမတော့ဘာပဲဖြစ်ဖြစ်ပါဟိုဒီတပတ်တော့ပြောတယ်ဘာလို့လဲဆိုတော့ဟို wild card နဲ့မေကြီးပြန်လာတယ်ပြီးတော့အမြဲတမ်းအမတို့စိုးရိမ်နေရတဲ့အပတ်တိုင်းကဇော်မင်းဦးလည်းဒီနေ့အသီးပေါက်တယ်ဆိုတော့သူနဲ့အဆင်ပြေဆုံးတပတ်ဖြစ်နေရပေါ့ဆိုတော့ပြောစရာကြီးပါဒီတပတ်ကတော့ထူးဆန်းနေပြီပဲပေါ့နော်ဆိုတော့ကံကောင်းပါစေညီမလေးကျေးဇူးပါအမချမ်းဟုတ်ကဲ့မဆွေပြောပြပါဦးခင်ဗျာကိုသချင်းကိုဆိုတာဆိုတော့ပြောရတာနည်းနည်းတော့နည်းနည်းလေးတော့စဉ်းစားပြီးတော့ပြောမယ်เนาะ။ဘာကြောင့်လဲဆိုတော့တချင်းကတာဝန်ကြီးရဲ့သမီးရဲ့ခုနကတော့ကိုဥကပြောသွားသလိုပဲ။သမီးလည်းပြန်ရောက်တဲ့အချိန်ကနောက်ကျတယ်။သမီးမှတချင်းကျဲရတဲ့အချိန်လဲတိုးတောင်းနေတဲ့အတွက်ကြောင့်မလို့သမီးအတက်နိုင်ဆုံးစူးစမ်းသွားတယ်ဆိုတာကိုတော့တို့သုံးယောက်စလုံးဒါလက်တွေ့ပါเนาะမြင်ပါတယ်။ဒါပေမဲ့တချင်းကတော့တာဝန်ကြီးရဲ့အတွက်ကြောင့်မလို့သမီးအလုံးနိုင်ဆုံးလှုပ်သွားတဲ့အပေါ်မှာသမီးကံကောင်းပါစေ။မအရအဲ့လိုပဲပြောချင်ပါတယ်နော်ကျေးဇူးပါမဆွေခွေးလေးပြောပြပါအောင်နော်ပြောချင်ရကောင်းတဲ့ညလေးတညပါမိကြီးအကောင်းဆုံးတည်ဆူသွားတာကိုပရိသတ်တွေရောဒိုင်နီအားလုံးကလည်းအသိမပြုပါတယ်အထွေထူးအများကြီးတော့ပြောစရာမရှိပါဘူးညီမလေးအဲနောက်ပိုင်းမှာပို့ပြီးတော့ပို့ပြီးတော့တက်ရက်လာပြီပေါ့ပို့ကောင်းလာတာတွေ့ရတယ်နော်အရင် level တွေထက်ကိုပို့ပြီးတော့ညီမလေးအရင်တက်ရက်စွာနဲ့တည်ဆူသွားတာတွေ့ရတဲ့ကံကောင်းပါစေမိကြီးလို့ပဲပြောချင်ပါတယ်ဗျာကျေးဇူးတင်ပါတယ်ခင်ဗျာအနီအလုံးကျေးဇူးတင်ပါတယ်။မလေးမေကြီးကတချင်းဆိုရဲဇော်မင်းဦးကတယောက်ဆောင်သွားတယ်။ဟုတ်ကဲ့ပါခင်ဗျာ။မြန်မာတနိုင်ငံလုံးကမြန်မာအရောကိုအားပေးနေတဲ့ပရိသတ်များခင်ဗျာ။မေကြီးကိုဖုန်းပေးခြင်းနဲ့ဆိုလို့ရှိရင်တော့မေကြီးရဲ့ဖုန်းနံပါတ်က10ဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပြန်ပြီးတော့မှတ်မိနေမယ်လို့ယုံကြည်ပါတယ်ခင်ဗျာ။10တခုရဲ့ကိုတော့ရိုက်နေပြီးတော့ SMS 77777 7လေးလုံးစီကို SMS ပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ။မြန်မာအရော Facebook page ကနေလေ vote ပေးနိုင်ပါတယ်ခင်ဗျာ SMS နဲ့ Facebook voting ဒီနှစ်ကူစလုံးကိုအချိုးကျစီစစ်ရွေးချယ်တာဖြစ်လို့ဒီနှစ်ကူစလုံးကနေ vote ပေးဖို့မမေ့ပါနဲ့ခင်ဗျာမေကြီးရဲ့ဖုန်းနံပါတ်က10ဖြစ်ပါတယ်ခင်ဗျာကဲမြန်မာလေးမေကြီးကံကောင်းပါစေခင်ဗျာစီစစ်တင်ပါရရှိဟုတ်ကဲ့ပါအခုနောက်ဆုံးဒီဆိုရှင်ပြိုင်မှုအတွက်ပြိုင်မှုဝင်တဦးသာကြံပါတော့တယ်ခင်ဗျာသူကဘာသူလဲဆိုတာကိုကြည့်လိုက်အောင်ဗျာကျွန်တော်ငငယ်တုန်းကကျွန်တော်ဟိုကျွန်တော်ရဲ့အဖွားကပေါ့နော်ကျွန်တော်ဟိုဒီ Sunday School ပို့ပေးတယ်နောက်ပြီးဂီတာတင်တဲ့ဆရာကြီးဒီမှာဟိုဂီတာတွေပါတယ်တင်တယ်ဂီတာတင်တယ်အဲဒီ music အလုပ်ကိုကျွန်တော်ကအာစိတ်ဝင်စားတယ်နောက်ပြီးကျွန်တော်လေ့တော့လေ့လာပါတယ်ဂီတာနဲ့ပတ်သက်လို့ကျွန်တော်အများကြီးဟိုမသိရှိဘူးဆိုတာမှကျွန်တော်တော်တော်လေးတော့ကျွန်တော်လေ့လာထားပါတယ်ကျွန်တော်ရဲ့ဘွားကလည်းဒီဂီတာနဲ့ပဲကျွန်တော်နှိမ့်ချင်တယ်ပေါ့နော်ဒူရီယာအလုံးကိုကျွန်တော်နှိသက်တယ်ဒါပေမဲ့ကိုအာတန်ရာကတော့ဒီဂီတာကိုတော့ပိုတော့အာတန်ပါတယ်ခုနှစ်နှစ်သား၈နှစ်သားရဲ့မဂီတာလေးတော်တော်တီးတက်နေပြီဆိုတော့အဲ့ဒီထဲကသူ့ကိုသူ့ဝါသနာပါတဲ့အမှုပညာကိုဖြစ်မြောက်အောင်လုပ်နိုင်ဖို့သူ့အဲ့တဲ့ကထုံကြိုက်ချက်ချထားတာပါလေသူ့ကိုပန့်ပိုးမယ်ပေါ့တားနိုင်သလောက်မိဘတွေကလည်းကျွန်တော်ကိုရမ်းချစ်တယ်အဲကျွန်တော်ဦးလေးလည်းကျွန်တော်ကိုရမ်းချစ်တယ်ဒီလေကျွန်တော်လိုတာတို့သူဝယ်ပေးတယ်ဒီ music နဲ့ပတ်သက်တဲ့အရာတို့သူကျွန်တော်ထောက်ပံ့ပေးခဲ့တယ်တကယ်လို့သူဝင်းနာဖြစ်လာမယ်ဆိုလို့ရှိရင်တော့အဲ့ထဲလုံးဝမ်းသာတာပေါ့ပြီးတော့ရှေ့ဆက်သွားမယ်သူ့ရဲ့ဂီတလမ်းကြောင်းပေါ်မှာလွဲချော်မှုမရှိအောင်လမ်းမမရောက်အောင်အနေနဲ့အနောက်ကနေတော့လိုက်ပြီးတော့ကြည့်နေမှာပါဘူးလေးဘောနော်ကျွန်တော်ဒီနေရာနေပဲဟိုပြောဒီနေရာမှာပြောချင်ပါတယ်အားလုံးရဲ့ရှင်းပါဘောနော်အရန်ကိုကျေးဇူးတင်ပါတယ်လို့ music နဲ့ပတ်သက်တဲ့ကိစ္စတွေကိုကျွန်တော်အခုလိုလုံနိုင်တဲ့အထဲမှာလဲသူရဲ့ကျေးဇူးကြောင့်လဲပါပါတယ်လို့တခုခုဆိုရင်ဒါနေနဲ့အားငယ်တဲ့စိတ်လေးရှိတယ်အဲ့တော့သူ့ကိုအများအားပေးတာပါနော်ဆိုရင်စိတ်တွေပူပန်စိတ်တွေမထားပါနဲ့လို့အခုခြားပြတဲ့တခြင်းမှာကျွန်တော်အခုဆိုမဲ့တခြင်းကအပန်းတွေနဲ့ဝင်ဒါကျွန်တော်တို့တဲ့အသက်ကြီးတဲ့ဒီကျွန်တော်တို့မိဘအရွယ်ဦးလေးအရွယ်အဖိုးဖွားတွေရာသူတို့ကြတော့သူတို့တည်တယ်ကျွန်တော်တို့ကြတော့ဒီအဲ့ခေတ်ကိုကျွန်တော်တို့မမေ့ဘူးတကယ်စမ်းရသားတို့ရဲ့
နော်သူကိုယ်တိုင်ဒီဒီဆိုလုပ်ခဲ့တယ်တကယ်ကံတွင်စကားရင်းအပန်းတွင်နေဦးဆိုတဲ့အချင်းဦးညီလေးကဆိုရအောင်နော်ဟုတ်အဲ့တော့ဒီသင်းနဲ့ပတ်သက်ပြီးညီလေးပါရင်သိတယ်အချက်ရင်းပြောအောင်ကိုပထမဦးဆုံးဒီဒီဒီချင်းကိုကျွန်တော်ကြားဝတာတော့ဒီပန်းဝင်ပန်းတွင်နေဝင်ပဲကြားဝတယ်ဒီဒီချင်းအစဆုံးလဲကျွန်တော်တကားမှမကြားဘူးအခုညီလေးဆိုမဲ့အချင်းပုံစံမျိုးလေးကတော့လောလောဆယ်ရကိုထင်တယ်ဒီဟာကတော့ဒီဒီဖြစ်ပြီဆုံးတော့နော်အဲ့ဒါကိုဒီရှင်နေကိုဒီချင်းကိုဘယ်လိုရအောင်ဆိုမယ်လို့သူရဲ့ပြည်သက်ရှင်နေကိုဘယ်လိုဆိုမယ်လို့စဉ်းစားထားတယ်။ဟိုမနေ့ကတိုက်တဲ့အတိုင်းပေါ့နော်ဒီအဲ့ပြန်လို့လဲတဲ့စတိုင်နဲ့ပဲကျွန်တော်သိဆုံးမှာဖြစ်ပါတယ်။ဟုတ်အဲ့တော့ဒီပန်းတွေနဲ့ဝေဆွဲတဲ့ချင်းနဲ့မိလေးပြည်သက်တွေရဲ့ရှင်နေကိုဘလောက်ပန်းတွေပူရအောင်ရောက်ရောက်သွားမယ်ဆိုတာလေးကိုဘယ်လိုဖြတ်သန်းကြအောင်နော်။ဟုတ်
ကဲညီလေးပြေးပါပဲအားပေးရနော်အင်မတန်မှကောင်းပါတယ်တခြင်းလေးဆိုသွားတာတိုင်းရဲ့စကားသာနားထောင်ကြပါတယ်မဆွေပထမဆုံးအနေနဲ့ပြောပြပါဦးကဲဒီတခြင်းလေးကိုဆိုသွားတဲ့နေရာမှာဘယ်လိုလေးများခံစားပြီးတော့ဒီဆိုသွားခဲ့တာလဲဆိုတာလေးကိုသိကြပါတယ်ပြောပါဦးဟုတ်ကမ္ဘာလေးတရားကိုကျွန်တော်ခံစားပြီးတော့သိစတာပေါ့နော်။ဩ။ဒါဆိုရင်အမပန်းပန်ပေးဖို့ကမ္ဘာလေးပေါ်နေပြီပေါ့နော်။အဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်။အားလုံးဘာမှပြောစရာမရှိပါဘူး။နော်အရန်ကောင်းတယ်။ဒါပေမဲ့နောက်ဆုံးအချလေးမှလေချစ်လိုလားမေးရေအဲ့ဒါလေးကလေတကယ်တမ်းအသားပဲသိလား။အဲ့တော့တော့အမဘာဖြစ်စေခြင်းလဲဆိုတော့မင်းပြီးပြီးရောမဟုတ်ဘဲနဲ့လေအဲ့ဒါလေးမှာတကယ့်ကို feeling လေးနဲ့ခံစားပြီးတော့မေးဆိုတော့မင်းကောင်းမလေးတရားကိုခေါ်လိုက်တယ်လို့ဆိုရဲဆိုရင်တော့ပိုကောင်းပါပဲဒါတို့ကဖြစ်စေခြင်းတာပါအဲ့တော့အဲ့ဒါအားလွဲလို့ကျန်တာအကုန်ကောင်းတယ်အားလုံးကောင်းတယ်ဘာမှပြောစရာမရှိဘူးကံကောင်းပါစေ Thank you ပါမဆွေကိုရဲလေးပြောပြပါဦးခင်ဗျာရန်ကောင်းပါတယ်ဆောလာထဘာဒီတပတ်ဆိုသွားတာဟိုး level တွေ level တွေထက်ကိုပို့ပြီးတော့ဒီတပတ် level မှာဆိုသွားတာပို့ပညာသားလဲထဲ့သွားတာတွေ့တယ်အကောင်းဆုံးကျိုးသွားသွားတာကိုတွေ့ပါတယ်အဓိကတော့ခုနတီဆွေပြောလို့ပဲမှုလေးတွေပေါ့နော်နည်းနည်းလေးအဲ့ဒါလေးပို့ထဲ့နိုင်တော့ကောင်းပါအဲ့တော့မင်းရီးစားမြန်မြန်ရပါစေစီတော်လေးပေါ့ကဲကောင်းပါစေ Thank you ပါကိုရီမချမ်းပြောပေးပါဦးခင်ဗျာအခုဒီအမရမြန်မာ idol ဒီ season လေးမှာပေါ့နော်ဒီအဖြူမဲရုပ်ရှင်ဇလန်ကားတွေတဲကတချင်းဇဝင်တချင်းလေးတွေကိုပြန်ပြီးတော့စုခွင့်ရရတဲ့အတွက်လဲမောင်လေးတို့စိတ်ထဲမှာအယံကိုဝမ်းသာမယ်ရင်ခုန်မယ်လို့ထင်တယ်။ဘာကြောင့်လဲဆိုတော့ဒီတချင်းတွေကလေအယံကိုအနှစ်သာရရှိတဲ့တချင်းတွေပါ။မောင်လေးခုနကပြောလို့ပေါ့အစပဲတည်ရပန်းနေနဲ့ဝေဝဲတည်ရကျန်တာမတည်တော့ဘူးဆိုတဲ့ခါကျတော့အခုမင်းကိုယ်တိုင်ဆိုလိုက်ရတဲ့အခါမှာဒီတချင်းရဲ့အနှစ်သာရနဲ့နော်တကယ့်ကိုအယံကောင်းတဲ့တချင်းတွေပါလားဆိုတာပို့တည်လာတယ်။အဲ့လိုပဲပေါ့ဆိုတော့အမကဆူတောင်းပေးပါတယ်ဒီတချင်းလိုမျိုးအနှစ်သာရရှိတဲ့တချင်းတွေကိုဒီအနုပညာခရီးလမ်းမှာများများစုံနိုင်ပါစေအဆိုတော်ကောင်းကြီးဖြစ်ပါစေလို့ဆုတောင်းမိပါရနော်ကျေးဇူးတင်ပါတယ်မချန်ဒါတွေအားလုံးကျေးဇူးတင်ပါတယ်ကဲပို့ပေးဖို့မပြောခင်မေးရေးလို့အရင်ခေါ်လိုက်ဟုတ်ကဲ့ပါမြန်မာတနိုင်ငံလုံးကပရိသတ်များခင်ဗျာဇော်လာထော်ဝါကိုပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ဇော်လာထော်ဝါဖုန်းနံပါတ်က7ဖြစ်ပါတယ်ခင်ဗျာသူတို့ပြောတဲ့အတိုင်းပါပဲ7တခုတည်းကိုရိုက်နှိပ်ပြီးတော့ SMS 7777 7လေးလုံးစီကို SMS ပေးပို့အောင်ပါပဲဖြစ်ပါတယ်ခင်ဗျာမြန်မာ Idol Facebook Page ကနေလည်းဖို့ပေးနိုင်ပါတယ်ခင်ဗျာ SMS နဲ့ Facebook Vote ဒီနှစ်ခုစလုံးကိုအချိုးကျစီစစ်ရွေးချယ်တာဖြစ်လို့ဒီနှစ်ခုစလုံးကနေလည်းဖို့ပေးဖို့မမေ့ပါနဲ့ခင်ဗျာ Solar Tower ရဲ့ဖုန်းနံပါတ်က7ဖြစ်ပါတယ်ခင်ဗျာခဏနေပြန်လာခဲ့ပါမယ်ခင်ဗျာWelcome back. မြန်မာအရောတိုက်ရိုက်ထလူမှုစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာ။ခုဆိုလို့ရှိရင်ပြိုင်ပွဲဝင်တွေရဲ့ရုပ်ရှင်ဒေသချင်းများနဲ့ဒီဆိုရှင်ပြိုင်မှုပြီးဆုံးသွားပါပြီခင်ဗျာ။တနင်္ဂနွေလုံးကပြည်သက်တွေကလည်းဗိုလ်ပေးဖို့အတွက်ကိုကြိုက်နှစ်သက်တဲ့ပြိုင်ပွဲဝင်ကိုရွေးချယ်ပြီးပြီလို့ယုံကြည်ပါရခင်ဗျာ။ဒီပြိုင်ပွဲဝင်6ဦးတွေကကိုကြိုက်နှစ်သက်တဲ့ပြိုင်ပွဲဝင်ရဲ့အင်္ဂလိပ်ကနန်းတစ်ခုတည်းကိုသာရိုက်နှိပ်ပြီးတော့ SMS 7777 7လေးလုံးစီကို SMS ပေးပို့အောင်ပါပဲဖြစ်ပါရခင်ဗျာ MPT ဖုန်းများနဲ့သာပို့ပေးရမှာဖြစ်ပြီးတော့ဆွေသဟာစီစဉ်ကိုယူထားတဲ့သူဆိုလို့ရှိရင်တော့30ကျက်သာကြားတင်มาဖြစ်ပြီးတော့ဆွေသဟာစီစဉ်ကိုမယူထားတဲ့သူဆိုလို့ရှိရင်တော့25ကျက်ကြားတင်มาဖြစ်ပါရခင်ဗျာ SMS အရေးအတွက်အကန့်အသတ်ရှိပေးပို့နိုင်ပါရခင်ဗျာမြန်မာ Idol Facebook Page မှာပေါ်ပြပေးထားတဲ့ link ကနေလည်းပို့ပေးနိုင်ပါတယ်အဲ့ဒီ link ကနေပုံမပေးဘဲ comment note message box တို့အနေမှာပို့ပေးခဲ့မယ်ဆိုလို့ရှိရင်တော့ဒါတွေအကျုံးမဝင်ပါဘူးခင်ဗျာဟုတ်ကဲ့ပါဒါကြောင့်ကိုအားပေးတဲ့ပြိုင်ပွဲဝင်တကယ်ဖို့ရစေခြင်းနဲ့ဆိုလို့ရှိရင်တော့သတ်မှတ်ထားတဲ့ link ကနေပဲပို့ပေးဖို့တိုက်တွန်းလိုက်ပါရခင်ဗျာပို့ပေးရမယ့်အချိန်ကတော့ဒီကနေ့ညပွဲပြီးပြီးချင်းချိန်ကနေစပြီးတော့မနေ့ပြန်စနေနေ့ည6:00အထိပဲဖြစ်ပါရခင်ဗျာပြိုင်ပွဲဝင်တဦးချင်းစီရဲ့ vote အနည်းများကိုတွက်ချက်တဲ့အခါမှာတော့ SMS voting နဲ့ Facebook voting ဒီနှစ်ခုစလုံးကိုအချိုးကျစီစစ်ရွေးချယ်တာဖြစ်ပါတယ်ဒီနှစ်ခုစလုံးကနေပို့ပေးဖို့လိုအပ်ပါရခင်ဗျာတိုက်တွန်းလိုက်ပါရကဲပြည်သူတွေအနေနဲ့ကိုအကြိုက်ဆုံးပြိုင်ပွဲဝင်ကိုဗိုလ်ပေးနိုင်ဖို့အတွက်ပြိုင်ပွဲဝင်တဦးချင်းစီရဲ့ဖုန်းနံပါတ်လေးတွေကိုထုံးစံတိုင်းပြန်ပြောပေးပါမယ်ခင်ဗျာ I'm sorry ဖုန်းနံပါတ်
သူတို့ပြောပါလိမ့်မယ်ကျွန်တော်ပြောစရာမလိုပါဘူးဖုန်းနံပါတ်1ပါနေစီမေဖုန်းနံပါတ်3ဆောလာထော်ဝါဖုန်းနံပါတ်7ဖြစ်ပါတယ်ဒီနေ့အတန်ကျေဆုံးအဖွဲ့ကိုစုပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆိုဖီးယားဆိုဖီးယားရဲ့ဖုန်းနံပါတ်ကမပေးဘူးနောက်နေရတကယ်អော်တယ်ဆိုဖီးယားရဲ့ဖုန်းနံပါတ်ကမှားကုန်ပြီဒီမှာတော့8ဖြစ်ပါတယ်ဟုတ်ကဲ့ပါကဲဝိုင်းကဝင်နာမေဂျီရဲ့ဖုန်းနံပါတ်က10ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇွန်မူရဲ့ဖုန်းနံပါတ်က11ဖြစ်ပါတယ်ဒိုင်းနီတော်ပြန်လိုက်ရွတ်နေပြီတလားတလားတလားဟုတ်ကဲ့ thank you ပါဟုတ်ကဲ့ပါအဲ့ဒီ vote တစ်ခုတည်းကိုဒါရိုက်နှိပ်ပြီးတော့ SMS 7လေးလုံးစီကိုရိုက်နှိပ်ပြီးတော့ပေးပို့အောင်မှာပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ခုပြောပြချင်တာကတော့မြန်မာ idol မှာကျင့်သုံးနေတဲ့ voting system ဟာနိုင်ငံတကာမှာပြသနေတဲ့ idol ပွဲစဉ်တွေရဲ့သတ်မှတ်ချက်အတိုင်းပြုလုပ်ထားရပါဖြစ်ပါတယ်ခင်ဗျာဒီလိုသတ်မှတ်တဲ့နေရာမှာတော့တနိုင်ငံနဲ့တနိုင်ငံမတူညီမှုတွေရှိနေပါတယ်မြန်မာအဲဒီတော့မှာတော့ SMS voting ကို unlimited နဲ့ Facebook voting ကိုတော့ one account one vote ပဲသတ်မှတ်ထားတာဖြစ်ပါတယ်ခင်ဗျာတကယ်တော့အပြိုင်ပွဲဝင်တွေကိုအခုလို vote ပေးပြီးရွေးချယ်ခြင်းဟာကြီးစုသူပြည်သက်တွေရဲ့ရွေးချယ်မှုကိုပုံမအလေးထားခြင်းပဲဖြစ်ပါတယ်ခင်ဗျာဒါရီမကသေးပါဘူးဒီလို vote ပေးခြင်းဟာပြည်သက်တအူးချင်းစီရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ပေးတာဖြစ်တဲ့အတွက်ပြိုင်ပွဲဝင်များအပေါ်ပရိသတ်တွေရဲ့အားပေးမှုအတိုင်းအတာဘယ်လောက်ထိကြီးမားသလဲဆိုတာကိုအထင်ရှားသက်သေပြတာပဲဖြစ်ပါတယ်ခင်ဗျာမြန်မာအိုက်ဒေါ်ပရိသတ်ကြီးရဲ့ဗိုလ်တင်တွေအတွက်ပြိုင်ပွဲဝင်များနဲ့အတူမြန်မာအိုက်ဒေါ်ကလည်းကျေးဇူးအထူးပင်တင်ရှိပါတယ်ခင်ဗျာပရိသတ်ကိုနောက်ထပ်တစ်ခုပြောချင်တာလည်းရှိပါတယ်ခင်ဗျာအရင်ဘက်ကပင်တင်းဝိုင်းကက်ကိုထုတ်သုံးခဲ့တာမို့ဒီတစ်ပတ်မှာမြန်မာအိုက်ဒေါ်ကနေနှုတ်ဆက်ထွက်ခွာခဲ့ရတဲ့ပြိုင်ပွဲဝင်တွေကတယောက်ပြန်ရောက်လာတဲ့အတွက်ဒီကနေ့ညမှာပြိုင်ပွဲဝင်9ဦးကနေကျွန်တော်တို့ဒီနေ့ည6ဦးဒီဆိုရှင်ပြန်ရတာပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မနေ့ပြန်စနေနေ့ည7နာရီမှာပြုလုပ်မယ် Reset Show မှာတော့သူတို့6ဦးတည်းကမှ Vote အနည်းဆုံးဖြစ်တဲ့ပြိုင်ပွဲဝင်ဟာမြန်မာအိုက်ဒေါ်ကနေအပြည့်အစုံနှုတ်ဆက်ထွက်ခွာရတော့မှာပဲဖြစ်ပါတယ်ကိုအားပေးတဲ့ပြိုင်ပွဲဝင်ကိုနောက်တစ်ဆင့်တက်စေခြင်းနဲ့ဆိုလို့ရှိရင်တော့ဖုန်းများများပေးဖို့မမေ့ပါနဲ့ခင်ဗျာအားလုံးကျေးဇူးထူပဲတင်ရှိပါတယ် TV ဖန်သားပြင်ပေါ်ကပရိသတ်များအားလုံးနဲ့တကွစတူဒီယိုထဲမှာလာရောက်ကြည့်ရှုအားပေးနေတဲ့ပရိသတ်များဒိုင်းတော့ရောက်ကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ် High Bat Music Band လည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကဲမြန်မာပြည်ကြီး Good night ပါဗျာမမတန်တွေးဆောင်ကြဘဝအချိန်ကနာလေးမှာဒုက္ခမျိုးစုံပွေပိုက်တာတနေ့အစဉ်ပြေးသွားမှာလူတချို့တလေကကွယ်မပြေးဝဘူးမင်းမညွန်ညင်းနေကွာဒီလောကကြီးကိုကြောင်းမနေနဲ့ပြည်ရင်ပြန်သိမ့်ပါတို့တွေပန်တန်းမို့တာထTender soul ni do do great Hey kids and the great hey she's a me oh my a cake
say good ya la hey my la let we long night day she's a dog but jump babu do you sign jaza Yo-ba-tung-e-chil-e-su-wa-tung-e-chil-e-y La-pong-sa-me-ti-gwa Do-ri-pian-than-mu-ta-ta-a-po-we-ta-chin-do